มันติจิตระณีนะตะหะยินสะตีลังตะมันยาสามีอนุขังกัตวาตีลันติทะมีบันติทุติยามปีอหัมบันติจิตระณีนะตะหะยินสะตีลังธรรมยาสามีอนุขังกัตวาทีลันเทถานิพพานติตติยามปิอหังบันติปิตรณีนะตะหังยินสะตีลังธรรมยาสามีอนุขังกัตวาทีลันเทถาเมบันติยะมหาวรามิตาวริฏฐานะโมตัสสะภะคะวะโตอะระโตสัมมาสัมพุทธัสสะธรรมตระนังกิสามิธรรมันตระนังกิสามิสังฆันตระนังกิสามิทุติยามิพุทธังตระนังกิสามิทุติยามิธรรมันตระนังกิสามิทุติยามิสังฆันตระนังกิสามิตาติยามิพุทธังตระนังกิสามิตาติยามิธัมมังตระนังกิสามิตาติยามิสังฆังตระนังกิสามิปิตรณะกัมมนังปริปุงนาปานาติปาตาวรมณีสิกขาปรันตมาริยามิอาเดนาดานาวรมณีสิกขาปรันตมาริยามิกามิสุเมสาสารวรมณีสิกขาปรันตมาริยามิมุสาวาทาวรมณีสิกขาปรันตมาริยามิสุราเมรายามิสสาปมาทาฐานาเวรมณีสิกขาปรันตมาริยามิติตระณีนะตะปิงสิงขะนิสสะกรุธมะทีลันตารุวังกัตตวะธรรมปมาทีนะตัมปาริฏฐะวินิพะยะอ๋อရန်ကုန်မြို့ကြီးမှာရွှေမြို့ညီကောင်မောင်မတွေအတိတ်ကတော်ဆက်ခဲ့သောမိဘတွေရွှေမြို့ညီကောင်မောင်မတွေတရားနဲ့ဝေးမြနေမလားဆိုပြီးတော့မိုးကောင်းသာသနာပြုမိုးကောင်းကရန်ကုန်တမြို့လုံးဆိုင်ရာမိုးကောင်းကအဖွဲကိုတရားကြီးတို့ဥပစင်းမှာသဲကူမှာလည်းပဲနေမပြ3လလုံးလုံးဟာဖြင့်ဒိဋ္ဌံပေးနေပါတယ်မှန်ပါဦးစဉ်ဒိဋ္ဌံမှာလည်းပဲဓမ္မယုံကြက်တယ်အပြင်မှာလည်းဓမ္မယုံကြက်တယ်အဲယောဂီကအများကြီးပဲမှန်ပါအဲ့ဒါတခါတော့ဖြင့်နေမအညမအပေးပါတယ်မှန်ပါဗျာဩရန်ကုန်မြို့လစ်လတ်နေပြီအဲ့တော့ကဲတကားကြီးလာနိုင်တဲ့ပုဂ္ဂိုလ်လည်းရှိတယ်မလာနိုင်တဲ့ပုဂ္ဂိုလ်လည်းရှိတယ်ကကဲဒါဖြင့်တင်းငငွေနေတိုင်းဟာဖြင့်ဦးစဉ်အပင်မခံပြီးတော့လာပေးမယ်ဆိုပြီးတော့သူတို့ပြည့်ညတ်ထုတ်ပြီမှန်ပါဗျာနော်အဲ့ဒါကြောင့်တင်းငွေတွေနေတိုင်းပြည့်ညတ်တရားဟောဖို့တရားပြဖို့ဆိုပြီးတော့ပြည့်ညတ်ထုတ်လိုက်တဲ့ဥစ္စာဟာအစီလေးပေးခြင်းလို့ပါမှန်ပါဗျာနော်အစီလေးပေးခြင်းလို့အခုလာရောက်တဲ့အမေဒီအဖေဒီညီကိုမောင်နှမတွေမှန်ပါနော်တတိမှန်ပါဗျာတတိဟာအမြဲတမ်းရှိကြရမယ်နော်မှန်ပါဗျာတတိဟာအမြဲတမ်းရှိကြဘာကြောင့်လဲတဲ့အစီမကင်းကြပါနဲ့နော်မနေ့ကမိုးလင်းလာတဲ့ငါလေးနာရီထိုးတဲ့အချိန်ထကြပါမှန်ပါဗျာလေးနာရီထိုးတဲ့အချိန်ချပြီးတော့တခါတည်းဘုရားဘာဝတ်တက်ကြပါမှန်ပါဗျာဘုရားဝတ်တက်ကြပြီဆိုလို့ရှိရင်အမြတ်တန်ပြေဝေကြပါမှန်ပါနော်မေတ္တာကြီးပို့ကြပါလို့မှန်ပါတိုင်းသူပြည်သားကိုမေတ္တာပို့မှန်ပါဗျာ
အခုအုတ်ချုပ်နေတဲ့မင်းတွေကိုလည်းမေတ္တာပို့။သမာဓိဝနကောင်နာမြတ်တွေလည်းမေတ္တာပို့။မေတ္တာကမ္မထံစီးပြန်ကြပါတော့။နော်အဲ့ဒါအသိပေးခြင်းလို့။တတိနော်လေးနာရီထိုးရင်ထပါ။ထပြီးတော့ဖရာကိုအာယုံပြုဖရာကို၅ပါးသီလခံခံ၈ပါးသီလခံခံခံပြီးတဲ့အချိန်ခါကျတော့တခါတည်းကိုတိုင်းပြည်အုတ်ချုပ်တဲ့ရာဇာမင်းများကိုတိုင်းပြည်ကြီးအုတ်ချုပ်နိုင်ပါစေ။တိုင်းသူပြည်သားတွေကိုလည်းသားဤအသွင်သမီးအသွင်ကျင်နာသနာကျင်ကရုဏာမေတ္တာရှိပါစေ။တိုင်းပြည်ကြီးလည်းဝါပြောသာအောင်လှုပ်ပေးနိုင်ပါစေ။သာသနာပြုတဲ့မင်းလည်းဖြစ်နိုင်ပါစေ။ဆိုတဲ့မေတ္တာတွေပို့ကြပါလို့အသိပေးပါတဲ့အမေတွေအဖေတွေ။နော်။မေတ္တာပို့ရပါလိမ့်မယ်။မေတ္တာပို့ကြပါလို့အသိလေးပေးပါတဲ့ဒါအသိလေးပေးခြင်းလို့နော်တင်းငွေတင်းငွေတိုင်းအသိလေးပေးခြင်းလို့အဲအသိဟာအမြဲတမ်းလောက်ကြပါလို့နော်နော်အဲဒီတော့အသိလေးပေးပြီဆိုလို့ရှိရင်ဖြင့်သာသနာစောင့်တဲ့သာသနာစောင့်တဲ့နတ်ကြီးကလည်းမနေတော့ပါဘူးလို့အဲဒီတော့နော်တိုင်းပြည်ကြီးလည်းချမ်းသာလာပါလိမ့်မယ်တိုင်းသူပြည်သားတွေလည်းပဲအဲစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းဖြစ်လာပါလိမ့်မယ်သာသနာတော်ကြီးလည်းလင်းလာပါလိမ့်မယ်နော်သာသနာတော်စောင့်တဲ့နတ်တွေကကြည်မနေပါဘူးနော်နော်အဲ့ဒါကြောင့်မလို့အဲမေတ္တာကမ္မထံပွားများကြပါလို့နော်ဒီအချိန်ဒီခါမှာမေတ္တာကမ္မထံပွားများဖို့အချိန်ကြပြီနော်အဲဒေါသမဖြစ်ကြစီနဲ့ပါပါဗျာအဲလောဘလည်းမကြီးနဲ့ပါပါဗျာလောဘကြီးရင်မြုပ်လိမ့်မယ်ပါပါဗျာတခါကြီးပစ္စည်းကိုဥပဇင်းကမတော်မတရားလောဘတတ်မဲ့ပြီးဆိုရင်ဥပဇင်းထောင်ကျသွားမှာပေါ့ပါပါမြုပ်သွားမှာပေါ့အဲ့တော့တရားကြီးပစ္စည်းကိုတတ်မဲ့ချင်းယူလို့ရှင်ရဥပဇင်းမြုပ်သွားမှာပေါ့မြုပ်ပါပါအဲ့တော့အခုသာသနာကြီးသာသနာတဝက်မင်းကောင်းတစ်ဆက်ဆိုတဲ့ဥစ္စာရောက်လာပြီနော်မှန်ပါကျင့်ကြံအထုတ်ကြရမှန်ပါကျင့်ကြံအထုတ်ကြမယ်ဆိုတော်ယုံကောင်းတဲ့ကံယုတ်ကိုတကယ်ကြီးမှန်ပါပါဗျာကံစိတ်ဥဒုအဟာရအကြောင်းတရား၄ပါးနဲ့ဖြစ်ပေါ်တဲ့ယုတ်ဟာကံခေတဲ့အချိန်ခါမှာဖြစ်ကြရတာပဲနော်မှန်ပါပါနေညီတက်မြင့်ညီတက်မှန်ပါဒါအကြောင်းကြောင်းပါနော်မြင့်ညီတက်နေညီတက်နေသွားရင်မြင့်တော့မယ်မြင့်နေရင်နှိမ့်တော့မှန်ပါဗျာနော်သာသနာလည်းထုံဤသူဆိုပဲနှိမ့်သွားရင်မြင့်လာမှာမြင့်ပါဗျာပုဂ္ဂိုလ်သရဝါတွေလည်းပဲနှိမ့်လာရင်မြင့်တယ်မှန်ပါဗျာနှိမ့်ကြီးတလက်မြင့်ကြီးတလက်ဒါကြောင့်ဘုရားကသင်္ခါရဒုက္ခသစ္စာတိဋ္ဌခိုင်မာခြင်းမရှိမြဲနေတဲ့တရားလည်းမဟုတ်မှန်ပါဒါကြောင့်မလို့မမြဲခြင်းတရားဟာဘာလဲတဲ့သင်္ခါရပဲယုံတာမှန်ပါအဲ့ဒါကြောင့်တတိတရားနဲ့နေကြဖို့အရေးအချိန်ကြလာပြီနော်တတိပေးတာတတိပေးတာအဲ့တော့ကံဒီလောကမှာတကကြီးအပြစ်ကျူးလွန်တဲ့ပုဂ္ဂိုလ်ဟာတကကြီးဒီတိုက်နေမယ်အပြစ်ကျူးလွန်တဲ့ပုဂ္ဂိုလ်ဟာဝိလုံနေပါလေမနာဘူးလားနာပါတယ်ဗျာဝိလုံနေပါလေငါတော့ဝိလုံနေပါလေဟာကိုကိုကမပြောတတ်မဆိုတတ်တော့အမှုဤအခင်းကိုပြစ်မှုကျူးလွန်ရတဲ့အပြစ်တွေကိုမသိတော့တကကြီးကိုနားမလဲတော့ဝတ်လုံကနားလေတော့ဝတ်လုံမငားရဘူးလားလွတ်ရလေကြောင်းနားရပါလွတ်ရလွတ်ကြောင်းဝတ်လုံနဲ့လဲရမှန်ပါဗျာဝတ်လုံကသင်ပေးတာထွက်တော့မလွတ်ဘူးလားလွတ်ပါတယ်လောကီမှာလဲဝတ်လုံနားရင်လွတ်ပါတယ်မှန်ပါဗျာမလွတ်ဘူးလားတခါကြီးလွတ်ပါတယ်ဗျာနော်ဝတ်လုံနားရင်လွတ်ပါတယ်မှန်ပါအမို့ကျွလုံနဲ့အပြစ်တွေကိုမှန်ပါဗျာလူသားမို့ကျွလုံရင်လဲဝတ်လုံနားရမှာမှန်ပါနားရပါတယ်ဗျာနော်လူသားမို့ကျွလုံထားတာကိုမှန်ပါခိုးမယ်တိုက်မယ်ဆိုလို့ရှိရင်လဲเออตะกาจี้อ่ะวุ่นลงไม่หาอยากหรอครับครับเนี่ยจุ่นลงท่าแล้วครับจุ่นลงท่าแล้วเนาะครับไอ้เราวุ่นลงไม่ก้าวใหญ่เลยไม่อยากหรอวุ่นลงไม่ก้าวใหญ่เลยยกตาวุ่นลงไม่ก้าวใหญ่เลยวุ่นลงไม่ก้าวใหญ่เลยบาไม่ยกเลยซะอุปสรรคอดีตกาลตรงอ่ะตะกาจี้อ่ะครับอดีตกาลตรงอ่ะเปาะเปียเลยวุ่นลงง้าတော့ง้าล่ะไม่ก้าวครับบาจ้ะอดีตกาลตรงอ่ะตะกาจี้อ่ะอุปสรรคหาเออปฐมเบิกมาดำญาติได้ครับครับอู้อ่องท้อป่ะเอออดีตกาลเปาะดาป่ะอู้อ่องท้อပရုံးမိမ်မှာဓမြတိုက်တော့လူပေါင်း900တက်လိုက်တယ်ဥစ္စာဖော်ကောင်းနဲ့သွားတွေ့ရင်မှန်ပါဖော်ကောင်းနဲ့တွေ့တော့ဖော်ကောင်းဖော်တော့ဖမ်းရင်မှန်ပါဖမ်းတော့ပစ္စည်းတွေဘာတွေမမိဘူးမှန်ပါပစ္စည်းတွေမမိပေတဲ့ဖော်ကောင်းကဖော်တယ်မှန်ပါဖော်ကောင်းဖော်ပြီးတဲ့တရေလူကဆွဲမှန်ပါတရေလူကဆွဲတော့တကကြီးကဘယ်ကားအဝတ်လုံးငှားတယ်လဲလို့ဆိုတော့မှန်ပါဟိုတုန်းကငှားတာလေမှန်ပါဟင်္ဒရာကဘီကေစိန်ငှားမှန်ပါဗျာဘီကေစိန်ငှားတော့တကကြီးမှန်ပါဝတ်လုံးကအလဲမကောင်းမှန်ပါအလဲမကောင်းတော့ထောင်ကျသွားနော်အဲ့တော့အလဲကောင်းတဲ့ဝတ်လုံကိုမငှားမိမှန်ပါဥောက်ဆိုထောင်ကြသွားထောင်ကြသွားတယ်ဘာကြောင့်လဲတဲ့ဝတ်လုံငှားတော့ငှားပါရဲ့ငှားပြီတဲ့ဝတ်လုံကအလဲမကောင်းတဲ့ဝတ်လုံပွားငှားမိတော့ထောင်ကြသွားမှန်ပါဗျာနော်ဝတ်လုံငှားတယ်လောကီမှာလဲ
ဝတ်လုံကောင်းကောင်းနှားလို့ရှိရင်လူပြောင်စလွတ်တယ်မှန်ပါဗျာနော်မြတ်စွာဘုရားလက်ထက်ကလူတွေပြောင်သတ်နေတာဝတ်လုံကောင်းတော့အင်ကုလီမာလာကြီးမလွတ်ဘူးလားလွတ်သွားပါလေခင်ဗျာလွတ်တယ်နော်ဝတ်လုံကောင်းကောင်းနှားတာပေါ့နော်အခုလောကမှာလည်းပဲဝတ်လုံကောင်းကောင်းနှားလို့ရှင်ရင်လောကီမှာပြစ်မှုကျွလွန်ထားလို့လူသတ်မှုဖြစ်ပေတယ်ဝတ်လုံကောင်းရင်လွတ်ပါတယ်မှန်ပါဗျာဓမြတ်တိုက်ရင်လွတ်ပါတယ်မှန်ပါဗျာနော်ခိုးတယ်လွတ်ပါတယ်မှန်ပါဗျာဝတ်လုံကောင်းကောင်းနှားတာကိုဝတ်လုံးမကောင်းလို့ရှိရင်တော့ပိုက်ဆံလာကုန်တယ်တကကြီးရေထောင်ကြတာပဲအတိတ်ကဥအောင်ထုံးဝတ်လုံးတော့ငှားပါရဲ့ဝတ်လုံးငှားတော့ဝတ်လုံးကလည်းကလားကြီးကိုတကကြီးကလားကြီးဆိုတော့နာမည်ကဘီကေစိန်နဲ့အဲ့ဒီကလားကြီးသွားငှားလိုက်တာအလဲမကောင်းဘူးငှားရပဲတရားသူကြီးက1000နဲ့ပေးလိုက်တော့ထောင်ချတယ်တကကြီးအဲ့တော့လောကမှာလည်းပဲဝတ်လုံးကောင်းကောင်းငှားလို့ရှိရင်လည်းပဲလွတ်ပါလေလွတ်ပါလေနော်မကောင်းတဲ့ဝတ်လုံနဲ့ညသွားတွေးလိုက်ပြီဆိုလို့ရှိရင်ခုနှစ်နှစ်ဥအောင်ထွန်းထောင်ကြတယ်လို့ကြားတယ်။မှန်ပါ။သဘောပြောတာသဘောပြောတာ။မှန်ပါအကြောင်းခံတာ။အကြောင်းခံတာအကြောင်းခံတာ။လောကမှာပြစ်မှုကျွလွန်တဲ့ပုံကိုယ်တွေဟာဖြစ်အစိုးရမင်းများကနေပြီးတော့ပြစ်မှုရှိလို့ဖမ်းလိုက်လို့ရှိရင်ဝတ်လုံနဲ့ဘာနဲ့အပိသထားတာ။မှန်ပါဗျာ။လဲဖို့ပြဖို့နော်။အဲ့တော့ကိုကဝတ်လုံကောင်းကောင်းရှာနှာ။ကြည့်ဘယ်ဝတ်လုံကောင်းတယ်လဲဆိုတာ။ဒီဝတ်လုံဟာအလဲကောင်းကလား။ဟိုဝတ်လုံးကအလဲကောင်းကလားမှန်ပါဗျာနော်သူကအမှုလိုက်တဲ့အချိန်ခါမှာဘယ်ပုံကောင်မှထောင်းမကြဘူးမှန်ပါဘယ်ပုံကောင်မှထောင်းမကြလွတ်ထာများတယ်မှန်ပါအဲ့ဒီဝတ်လုံးကိုကောင်းကောင်းဝတ်လုံးကိုရှာမှန်ပါဗျာကောင်းကောင်းဝတ်လုံးရှာပြီးတော့ငှားမယ်ဆိုလို့ရှိရင်မလွတ်ပေဘူးလားလွတ်ပါတယ်ဗျာအဲလောကီမှာလည်းပဲကောင်းကောင်းဝတ်လုံးကိုရှာပြီးငှားမယ်ဆိုလို့ရှိရင်လောကီမှာပြစ်မှုကျွလွန်တဲ့ပုံကောင်ဒီဝတ်လုံတော်ရငှားပြီးတော့လဲလိုက်မယ်ဆိုလို့ရှိရင်လောကီအပြစ်တွေလည်းလွတ်ပါတယ်လို့မှန်ပါဗျာနော်လောကုတ်တရားမှာလည်းရှိသေးတယ်မှန်ပါမင်းတော်ပြောပါဗျာလောကုတ်တရားမှာလည်းပြစ်မှုကျွလွန်ထားလို့ရှိရင်ဝတ်လုံငှားရမှန်ပါငှားပါနော်မကောင်းတဲ့ဝတ်လုံငှားလည်းရှားမယ်ရှားမှာပါဗျာကောင်းတဲ့ဝတ်လုံငှားရင်လွတ်မယ်မှန်ပါဗျာမကောင်းတာနဲ့ကောင်းတာပဲလောကီမှာလည်းကောင်းတဲ့ဝတ်လုံနဲ့မကောင်းတဲ့ဝတ်လုံမရှိဘူးလားရှိပါတယ်ဗျာလောကုတ်တရားနယ်မှာလည်းပဲကောင်းတဲ့ဝတ်လုံနဲ့မကောင်းတဲ့ဝတ်လုံမရှိဘူးမှန်ပါဗျာကောင်းတဲ့ဝတ်လုံနဲ့မကောင်းတဲ့ဝတ်လုံနော်ဗျာနောက်ပြီးတော့လောကီရဲ့လောကုတ်တရားရဲ့နှစ်ဌာနရှိမှန်ပါတမှုဋ္ဌိသစ္စာပရမတ်သစ္စာနှစ်နယ်ရှိမှန်ပါကံတရားနဲ့ဉာဏ်တရားနဲ့နော်အဝိဇ္ဇာတဲ့ဝိဇ္ဇာတဲ့နော်နှစ်လားကြီးပဲနှစ်လားတွဲနေပါတွဲနေမှန်ပါဗျာအဝိဇ္ဇာရဲ့ဝိဇ္ဇာတဲ့သဘောနာကြအဲ့ဒါသဘောနာပြီးတော့ဥပမာထောင်ပြီးတော့ပြောနေတာမှန်ပါဗျာသဘောနာသဘောနာနော်လောကုတ္တရာနေကလည်းပဲကောင်းသောဝတ်လုံနှားရင်လွတ်ပါတယ်လွတ်ပါတယ်ဗျာမကောင်းတဲ့ဝတ်လုံသွားနှားမယ်ဆိုလို့ရှိရင်ထောင်ကျတဲ့ဝတ်လုံနှားလိုက်မယ်ဆိုရင်တော့ထောင်ကျပါပဲမှန်ပါနော်အဲ့ဒါကောင်းတဲ့ဝတ်လုံကိုရှားကြမှန်ပါနော်ရှားကြတော့မဟုတ်ငါတော့မဟုတ်ငါကြီးမဟုတ်ငါကြီးပါမဟုတ်ငါဆိုတော့ဟင်းကချက်တဲ့ဟာရှိသေးတယ်မှန်ပါဗျာတချို့ချက်တဲ့ဥစားတော့တကကြီးကဥပဇင်းတို့ဟိုတဲ့အဖြောက်စကားကြီးကြတော့ငါတလောက်နဲ့ချက်တယ်။မှန်ပါဗျာ။နော်။မှန်ပါ။ဥပဇင်းတို့နှောက်ကုန်းတော့ဘာနဲ့ချက်လို့မေးလေ။ဘာနဲ့ချက်ပါ။ငခုနဲ့ချက်တယ်။မှန်ပါဗျာ။နော်။မှန်ပါ။ငခုနဲ့ချက်တယ်။မှန်ပါ။ကဲဥပဇင်းနေပြောင်းခံရတဲ့အတိတ်ကဥအောင်တို့နေပြောင်းခံရတဲ့နေရာကြတော့လှဲလန်းကုန်းကြတော့ဘာနဲ့ချက်လို့မေးလေ။မှန်ပါလေဗျာ။ငရှိနဲ့ချက်တယ်။မှန်ပါ။ပိုးချူ။ပိုးချူ။မှန်ပါဗျာ။နော်။ပိုးချူ။မောင်ဟင်းကတော့မောင်ဟင်းကကြီး။မောင်ဟင်းကတော့မောင်ဟင်းကကြီးပဲ။ချူတာကငရှိကပိုးချူ။နော်မဟင်းကတော့မဟင်းကကြီးတော့မဟင်းကစားလို့ကောင်းတော့လူမသိခင်တော့တချို့ကငရှင်းဆိုလို့ကြိုက်မှာမဟုတ်ဘူးစားလို့တော့ချိုးတော့ပိုးကောင်းတယ်ငရှင်းဟင်းကတော့ဒီမှာပိုးချိုးတယ်နော်မဟင်းကတော့မဟင်းကပဲမဟင်းကတွေကတော့ဒီမှာဟိုကလည်းမဟင်းကရောက်နေဒီကမဟင်းကတော့မသိတော့ဘာဖြစ်ဘာနဲ့ချက်မှမသိဘူးစားတဲ့ပုဂ္ဂိုလ်ကချိုးတာစားမှာနော်အဲ့တော့ငရှင်းချက်ချက်ဘာချက်ချက်ပေါ့နော်ချိုးတာအဓိကနော်မဟင်းကတော့မဟင်းကပဲစားလို့အရသာရှိတာအရေးကြီးနော်အရသာရှိတာအဲ့တော့မဟင်းကလည်းမဟင်းကစားပြန်တော့လဲဒီမဲ့အဲချိုးတာစားပါပဲအရသာရှိတာစားကြတော့အဲ့တော့လောကုတ်တရားနယ်ကလည်းဝတ်လုံးနှားဖို့အရေးကြီးတယ်ပြုတ်မှုပြင်းမှုကျွလွန်ထားတာလေလွတ်ဖို့အရေးကြီးတယ်အမိဝမ်းတွေကမွေးလာတဲ့ကလူလားမြောက်လာတဲ့ကကျွလွန်ထားတဲ့အပြစ်တွေကရှိတယ်တကကြီးဘယ်အပြစ်တွေလဲတဲ့နော်ဘယ်အပြစ်တွေကျူးလွန်ထားတယ်လဲဆိုတော့ကံတွေကျူးလွန်ထားတာရှိတယ်။ဘာကံတွေလဲကာယကံတွေဝစီကံတွေမနောကံ။ကံသုံးကံကျူးလွန်ထားတဲ့အပြစ်တွေ
ကာယကံဝစီကံမနောကံနော်ဒီကံนี่อ่ะဘာကံလဲတဲ့ဒါကပြည့်ညတ်လို့စာအလိုသူများပြောတာじゃမှတ်ပြောတာကာယကံဝစီကံမနောကံဆိုတာဒါသူများလို့ဟိုဥပဇင်းတို့သိထားတဲ့အသိကဝိပဿနာတရားကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာဒွါရ6ပေါက်6ဘက်ကနေပြီးတော့စေတနာဤကံဖြစ်နေတဲ့သဘောတရားကိုပြောပြမှာမှန်ပါဗျာညက်ပြည့်မှုတွေကျိုးလွန်ထားတယ်လောကုတ်လောကုတ်တရားနယ်ကပြည့်မှုကျိုးလွန်တာဘယ်ပြည့်တွေကျိုးလွန်ထားတယ်လေတဲ့ဒွါရ6ပေါက်6ဘက်ကနေပြီးတော့တရားကြီးကြီးမြင်လိုက်တဲ့တပြိုင်နဲ့တည်းမြင်လိုက်တဲ့အကျိုးတရားမှန်းလည်းမသိဘူးအကြောင်းတရားမှန်းလည်းမသိဘူးအကြောင်းသမှုတရားသစ္စာအကျိုးသင်္ခါရဒုက္ခခန္ဓာ၅ပါးဒုက္ခသစ္စာအကြောင်းသမုဒိယကဘာသစ္စာလဲအကျိုးသင်္ခါရဒုက္ခကခန္ဓာ၅ပါးကဘာသစ္စာလဲသစ္စာနှစ်ပါးမြင်ရမှန်ပါဗျာနဲ့အကြောင်းသမုဒိယကဘာလဲအခုပြစ္ဆုတ်ပါမြင်နေတဲ့အကျိုးတရားကြီးတွေဟာဘာသစ္စာလဲဆိုတော့ဒုက္ခသစ္စာကြီးမှန်ပါဗျာဒီဒုက္ခသစ္စာအကျိုးတိယူပက်ခန္ဓာသင်္ခါရဝရဏသင်္ခါရသင်ညာသင်္ခါရသင်္ခါရခန္ဓာသင်္ခါရမနောဝဉ္ဇဉ်သင်္ခါရခန္ဓာ၅ပါးဒုက္ခသစ္စာအကျိုးတရားကြီးဖြစ်နေတယ်မဟုတ်လားတကကြီးဖြစ်နေပါတယ်ဗျာဒီအကျိုးတရားကြီးဒုက္ခသစ္စာဖြစ်နေတာဘာကြောင့်ဖြစ်တယ်လဲလို့အကြောင်းပြန်ရှာလိုက်တော့တကကြီးအတိတ်ကပြုတ်ထားတဲ့ဒါနရဲ့စေရနာကံမှန်ပါဗျာအလောဘမှန်ပါနော်ဒါနရဲ့စေရနာကံသီလရဲ့စေရနာကံသမထရဲ့စေရနာကံမှန်ပါလောကီရဲ့ဒါနလောကီရဲ့သီလလောကီရဲ့သမထစေရနာကံအကြောင်းဆုံးမှုကြောင့်မလို့အကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာအကျိုးတရားကြီးလားယ။မှန်ပါပါဗျာ။ဒါအတိတ်ပြန်မြင်။အတိတ်ပြန်မြင်ပါဗျာ။နော်။အဲ့ဒီလိုအတိတ်ပြန်မြင်တော့အကြောင်းသမှုတရားကဒါနသီလသမထအကြောင်းသမှုတရားသစ္စာ။မှန်ပါဗျာ။အခုပြစ္ဆုတ်ပါမှာအိုလို့နာလို့သိလို့မဆုံးမဲနဲ့ခန္ဓာ၅ပါးသင်္ခါရဒုက္ခအကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာ။မှန်ပါပါ။သမှုတရားနဲ့ဒုက္ခဒီသစ္စာနှစ်ပါးမမြင်ရင်းကြောင့်မလို့တရားကြီးရဲ့မြင်လိုက်တဲ့အပေါ်မှာတရားကြီးယူပက်ခန္ဓာသင်္ခါရလည်းမသိဘူး။အဲ့ဒီယူပက်ခန္ဓာပေါ်မှာစေတနာတွေတခါပြန်ဖြစ်ပြန်မှန်ပါအတိတ်ကအကြောင်းတရားကဘာလဲသမှုတရားသစ္စာမှန်ပါအခုပြစ္ဆုတ်ပါအကျိုးတရားကဘာလဲဒုက္ခသစ္စာမှန်ပါဒီပြစ္ဆုတ်ပါအကျိုးတရားယူပက်ခန္ဓာသင်္ခါရဒုက္ခသစ္စာခန္ဓာ၅ပါးဒုက္ခသစ္စာအကျိုးတရားပေါ်ကနေပြီးအကြောင်းတရားပြောပေါ်ပြန်မှန်ပါဘယ်ပေါ်လဲအကြောင်းတရားပေါ်လဲအကျိုးတရားပေါ်ကပေါ်လားဘယ်လိုပေါ်ပါလဲဗျမြင်လိုက်တဲ့တပြိုင်နက်တည်းခန္ဓာ၅ပါးကဒုက္ခသစ္စာမသိမတိချင်းကြောင့်တရားကြီးမမြင်အပ်တဲ့တရားသွားမြင်တော့မိမယောက်ျားမြင်လိုက်တော့မြင်လိုက်တဲ့သာယာနှစ်သက်တဲ့လောဘကဲစေရနာကံဖြစ်သွားတယ်။မှန်ပါ။ပြင်းမှုကျွလွန်လိုက်။ကျွလွန်လိုက်ပါ။မကျွလွန်ဘူးလား။ကျွလွန်ပါတယ်ခင်ဗျာ။မြင်လိုက်ရင်သာယာနှစ်သက်တဲ့လောဘ။မှန်ပါခင်ဗျာ။မချိတ်ခြင်းနဲ့ဒေါသ။မှန်ပါခင်ဗျာ။မကြိုက်မနှစ်သက်တဲ့ဟာလေးမြင်လိုက်တော့မချိတ်ခြင်းဘူး။မှန်ပါ။အဲ့ဒီမျက်စိဓာရကနေပြီးတော့ကြိုက်နှစ်သက်တဲ့အစင်းလေးမြင်လိုက်တော့သာယာနှစ်သက်တဲ့လောဘကဲစေရနာကံအကြောင်းဖြစ်သွားပြီ။မှန်ပါဗျာ။အကျိုးတရားဘာကအကြောင်းပေါ်သွားပြီ။မှန်ပါဗျာ။မကြိုက်မနစ်သက်တဲ့အစင်းလေးမြင်လိုက်တော့မချိတ်ခြင်းနဲ့ဒေါသရဲ့စေတနာကံ။မှန်ပါအကြောင်းပေါ်ပြန်။အကြောင်းပေါ်ပြန်ပြီ။မှန်ပါဗျာ။လောဘကဲအပြစ်ကျူးလွန်လိုက်ပြီ။ကျူးလွန်လိုက်ပါ။ဒေါသရဲ့အပြစ်ကျူးလွန်လိုက်ပြီ။အကျိုးသင်္ခါရဒုက္ခသစ္စာလည်းမသိဘူး။မှန်ပါဗျာ။အတိတ်ကအကြောင်းဒါနသီလသမထအကြောင်းတရားသမှုတရားသစ္စာလည်းမသိဘူး။မှန်ပါသမုဒိယသစ္စာအကြောင်းတရားကြောင့်မလို့အကျိုးသင်္ခါရဒုက္ခခန္ဓာ၅ပါးဒုက္ခသစ္စာအကျိုးတရားအိုလို့နာလို့သိလို့မဆုံးတဲ့ဒုက္ခသစ္စာလည်းမသိမှန်ပါသမုဒိယနဲ့ဒုက္ခသစ္စာမသိခြင်းကြောင့်မလို့မြင်လိုက်တဲ့ခန္ဓာ၅ပါးကိုမသိခြင်းကြောင့်မြင်လိုက်တဲ့ယူပက်ခန္ဓာကြီးကိုမြင်ပြီးတော့သာယာနှစ်သက်တဲ့လောဘကဲစေတနာပြည့်မှုကျွလွန်လိုက်မှန်ပါပါမြင်လိုက်ရင်လောဘကဲပြည့်မှုမှန်ပါဗျာမသာယာမနှစ်သက်တဲ့ဥစ္စာကြတော့မချိခြင်းနဲ့ဒေါသရဲ့ပြည့်မှုမြင်လိုက်ရင်လောဘကဲစေရနာဒေါသစေရနာပြည့်မှုတွေကျွလွန်လိုက်ပြီကျွလွန်လိုက်ပါအဲ့ဒီမျက်စိပေါက်ကနေပြီးလောဘနဲ့ဒေါသဒီစေရနာတွေကံတွေဖြစ်အောင်ကံတွေကျွလွန်ထားတယ်လေလောဘကဲကံဒေါသရဲ့ကံကျွလွန်ထားတဲ့ကံတွေကဘာကြောင့်ကျွလွန်တယ်လဲအတိတ်ကဒါနသီလသမထအကြောင်းသမုဒိယသစ္စာပြစ္ဆုတ်ပါယူပက်ခန္ဓာဝေဒနာသိညာသင်္ခါရဝင်ခြင်းခန္ဓာ၅ပါးဒုက္ခသစ္စာမှမမြင်လို့သမုဒိယသစ္စာဒုက္ခသစ္စာနှစ်ပါးမမြင်ခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်မြင်လိုက်တဲ့တပြိုင်နက်တည်းလောဘကဲ့ပြစ်မှုမှန်ပါအကြောင်းကအကြောင်းတရားဒေါသရဲ့ပြစ်မှုကျိုးလွန်လိုက်ပြီမှန်ပါအကြောင်းတရားမောဟရဲ့ကံအကြောင်းတရားမောဟဖြစ်တာဘာလဲခန္ဓာ၅ပါးဒုက္ခသစ္စာမသိလို့မှန်ပါအတိတ်ကိုလည်းမမြင်လို့ပြစ်ဆုံးပါလည်းမသိလို့အတိတ်နဲ့ပြစ်ဆုံးပါဒီသမုဒိယနဲ့ဒုက္ခနှစ်ပါးကိုမမြင်ခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်မျက်စိပေါက်ကနေပြီးလောဘကဲ့ကံကျိုးလွန်လိုက်တယ်ဒေါသရဲ့ကံကျိုးလွန်လိုက်တယ်မောဟရဲ့ကံကျိုးလွန်လိုက်တယ်ကျိုးလွန်ကုန်ပြီ
နားနဲ့အသံနဲ့ထိမှန်လိုက်နားနဲ့အသံနဲ့ထိမှန်လိုက်တဲ့တပြိုင်နက်တည်းအတိတ်ကအကြောင်းသမုဒိယသစ္စာမသိပစ္စုပ္ပန်အသံဤအကျိုးတရားသင်္ခါရဒုက္ခသစ္စာအကျိုးတရားမှလည်းမသိသမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးမမြင်ခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်အသံဤအကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘကဲ့ကံကျွလလိုက်ပြီဒေါသရဲ့ကံမောဟရဲ့ကံမျက်စိကြွာရကလည်းလောဘဒေါသမောဟကံဆုံးကကျุလွန်လိုက်နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကလောဘဒေါသမောဟကံဆုံးကကျุလွန်လိုက်နားပေါက်ကအသံပေါ်မှာကံဆုံးကကျุလွန်သေးလားတဲ့မဟုတ်သေးဘူးနှခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တဲ့အချိန်ကနားလိုက်တဲ့အချိန်ကမှအနတ်ဤအကျိုးသင်္ခါရဒုက္ခသစ္စာမှမသိဘူးအတိတ်ကအကြောင်းသမုဒိယသစ္စာဒါနသီလသမထအကြောင်းတရားကြောင့်မဟုတ်လို့အကျိုးတရားကံယုတ်နှခေါင်းဖြစ်ရအနတ်နဲ့တိုက်ခိုက်ဖို့နှကောင်းပါလားနှကောင်းပါပါကံဖြစ်မှန်ပါပါအဲ့ဒီအကျိုးတရားဒုက္ခသစ္စာကြီးနာရတဲ့ဝေဒနာနံခံစားနေရတဲ့ဒုက္ခသစ္စာကြီးကိုအနတ်ဤအကျိုးတရားသင်္ခါရဒုက္ခဘောကနေပြီးကြိုက်နစ်သက်တဲ့အနတ်လေးနာလိုက်တော့သာယာတဲ့လောဘကိကံမှန်ပါပါမကြိုက်မနစ်သက်တဲ့အနတ်ကိုနာလိုက်တော့မနှံ့ညင်တဲ့ဒေါသရဲ့ကံမှန်ပါပါအဲ့ဒီလောဘတဲ့ဒေါသကံနကံဖြစ်တာဘာကြောင့်လဲတဲ့အတိတ်ကအကြောင်းဒါနသီလသမထအကြောင်းတရားသမှုတရားသစ္စာပစ္စုပ္ပန်အနတ်ယုတ်ဤသင်္ခါရဒုက္ခအကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာအဲ့ဒီသမှုတရားနဲ့ဒုက္ခသစ္စာနှစ်ပါးမမြင်ခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်အနတ်ဤအကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘကဲ့ကံဒေါသရဲ့ကံမောဟရဲ့ကံအပြစ်တွေကျူးလွန်လိုက်ပြီကျူးလွန်ပြန်ပါခင်ဗျာနှာခေါင်းကနေပြီးအနတ်ဘောကျူးလွန်သေးလားမဟုတ်သေးဘူးလျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကရတာဤအကျိုးသင်္ခါရဒုက္ခသစ္စာဘောကနေပြီးကျူးလွန်ပြန်ပြီကြိုက်နှစ်သက်တဲ့အရာသာလေးစားလိုက်တော့သာယာနှစ်သက်တဲ့လောဘကဲ့ကံမှန်ပါမကြိုက်မနှစ်သက်တဲ့အရာသာစားလိုက်တော့မစားခြင်းနဲ့ဒေါသရဲ့ကံကျူးလွန်လိုက်ကြိုက်အဲ့ဒီလောဘကံရင်ဒေါသကံရင်ကျူးလွန်တာဘာကြောင့်ကျူးလွန်လဲလို့အကြောင်းပြန်ရှာလိုက်တော့အတိတ်အကြောင်းလည်းမသိပစ္စုပ္ပန်အကျိုးတရားမှလည်းမသိပစ္စုပ္ပန်အကြောင်းတရားကဘာအကြောင်းတရားကဘာလဲဒါနသီလသမထအကြောင်းတရားအခုပစ္စုပ္ပန်ကာလယူပေခန္ဓာဝေဒနာသင်ညာသင်္ခါရဝิญဉာဉ်ခန္ဓာ၅ပါးအကျိုးတရားဒုက္ခသစ္စာသမုဒိယနဲ့ဒုက္ခသစ္စာသစ္စာနှစ်ပါးမမြင်ခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်ယသာဤအကျိုးတရားဒုက္ခသစ္စာဘောကလောဘကဲ့ကံနဲ့ကျุလွန်လိုက်တယ်ဒေါသရဲ့ကံနဲ့ကျุလွန်လိုက်တယ်မောဟရဲ့ကံနဲ့ကျุလွန်လိုက်ကြပြီကံဒီဖြစ်ကုန်ပြီဖြစ်ကုန်ပါပြီဗဇက်ကစားခိုက်မှာပစ္စုပန်ကံဖြစ်သေးသလားတဲ့မဟုတ်သေးဘူးကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့အကျိုးသင်္ခါရဒုက္ခသစ္စာဘောကကြိုက်နှစ်သက်တဲ့အတွေ့လေးတွေ့လိုက်တော့သာယာနှစ်သက်တဲ့လောဘကေကံမှန်ပါဗျာအစ္စာတသနာကပထဝီယုတ်ဤသဘောအာဘောယုတ်ဤသဘောတေဇောယုတ်ဤသဘောဝါယောယုတ်ဤသဘောဝေရณะခန္ဓာပေါ်လာတဲ့အချိန်ခါကြတော့တင်းနာတွေတောင်းနာတွေထုံနာတွေကျင်နာတွေအောင့်နာတွေကြိုက်ထားတွေပူတာတွေရတာလေးဆိုတော့မခံစားခြင်းမှန်ပါဗျာမခံစားခြင်းဆရာဝန်ခေါ်ခေါ်ပြီဆရာဝန်ခေါ်လိုက်မရဘူးသွားတာပဲအဲ့ဒါကြတော့မခံစားခြင်းမခံစားခြင်းတော့အဲ့ဒီဟာတွေဟာဝေဒနာတွေပဲမဟုတ်လားဝေဒနာတွေပါဗျာဝေဒနာတွေဆိုတော့ခုနကတုန်းကဥပဇင်ကအကြောင်းခံလိုက်တော့အဲ့တော့ဝေဒနာဆိုတော့ဝေဒနာဟာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာပဲဥပဇင်ရဲ့တက္ကဓမ္မယုံဆောက်လုပ်နေတဲ့တက္ကကိုသူ့တက္ကမဆေးုံတင်တယ်တက္ကကြီးပါဗျာတက္ကကြီးတက္ကမကြီးဘယ်လိုနေလဲလို့ဆိုတော့ဥပဇင်ကမေးတယ်မေးလိုက်တော့အာသူ့ယောဂါကတဲ့ခုနှမျိုးရှိတယ်မှန်ပါခုနှစ်မျိုးရှိတော့ပြောစမ်းဆိုတော့ဥပဇင်းကပြဉ္ညာတက်ဖို့ကခဲ့နေရောတကကြီး။သူကနှလုံးကကျင်းပြီးတော့နေတဲ့ဟိုနဲ့ဘာတဲ့သွေးနဲ့ရေနဲ့ရောပြီးတော့သွေးကဘယ်ဆင်းသွားတယ်ရေကဘယ်ဆင်းသွားတယ်ဆိုတဲ့ဥစ္စာကတယောဂါ။မှန်ပါဗျာ။ယောဂါခုနှစ်မျိုးပြောတော့ဥပဇင်းကမပြောတတ်တော့ဘူး။မှန်ပါဗျာ။သူကပိုးနေတယ်။ဥပဇင်းတို့သိတာကပထဝီဓာတ်အာဘောဓာတ်တိဇောဓာတ်ဝါယောဓာတ်ပထဝီယုတ်အာဘောယုတ်တိဇောယုတ်ဝါယောယုတ်ယုတ်လေးပါးကလွဲလို့ဘာမှမရှိဓာတ်လေးပါးကလွဲလို့ဘာမှမရှိအစင်တအတအာယုံကအာယုံ၆နဲ့တက်ခဲ့လိုက်ကြအစင်တအတန်တအနန္တယသတအတွေ့တဓမ္မတနဲဓာတ်၆ပါးကလွဲလို့ဘာမှမရှိဒါပဲရှိတယ်ခိုင်းသူကနေပြီးတော့တခါတည်းကိုအရှင်ဘုရားတဲ့တပည့်တော်ဒကမဟာဖြင့်ယောဂါခုနှမျိုးရှိတော့အာယောဂါခုနှမျိုးဆိုတော့ဥပဇင်းတို့ကတော့အင်းဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာတက်လိုက်ပြီဆိုဝေဒနာ၃မျိုးဖရားကနော်ဝေဒနာသုံးမျိုးပဲရှိတယ်။သူကတက်လိုက်တာကခုနှမျိုးတက်တာတော့ဥပဇင်းလည်းမပြောတတ်တော့။မှန်ပါဘူး။ခုနှမျိုးတိုက်တော့အဲ့တော့လောကမှာဆန့်ကျင်တယ်။မှန်ပါပါဆန့်ကျင်ပါ။နော်ဆန့်ကျင်တယ်ဆို
အဲ့တော့ကိုနဲ့တွေးနဲ့ထိမှန်လိုက်တဲ့အချိန်ကတင်းနာတွေတောက်နာတွေထုံနာတွေကြတော့မခံစားချင်ဘူးဒေါသရဲ့ကံဖြစ်မတော်ဘူးလားဖြစ်ပါတယ်ခင်ဗျပြမှုတွေကျွလုံလိုက်ကြပြီကျွလုံကြပါဘူးခင်ဗျကိုနဲ့တွေးနဲ့ထိမှန်လိုက်တဲ့ကနူးညံ့တော့အတွေ့လေးတွေ့လိုက်တော့သာယာတဲ့မြစ်သက်တဲ့လောဘကဲကံကျွလုံလိုက်ပြီဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ကတင်းနာတွေတောက်နာတွေထုံနာတွေကျင်းနာတွေအောက်နာတွေကြိုက်ချာတွေပူဓာတွေရလာတွေပေါ်လာတဲ့အချိန်ကကျတော့မခံစားချင်တဲ့ဒေါသရဲ့ကံကျွလုံလိုက်ပါကျွလုံလိုက်ပါအဲ့ဒီအတွေ့အကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘကေကံဒေါသယကံကျူးလွန်တာဘာကြောင့်ကျူးလွန်တယ်လဲအတိတ်ကအကြောင်းဒါနသီလသမထအကြောင်းတရားသမှုတရားသစ္စာကိုမသိလို့ပြစ်စုံပံအတွေ့ခန္ဓာ၅ပါးဒုက္ခသစ္စာကိုမသိလို့သမှုတရားနဲ့ဒုက္ခသစ္စာ၅ပါးမမြင်ခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်အတွေ့ဤအကျိုးသင်္ခါရဒုက္ခသစ္စာဘောကအကြောင်း၃ခုလောဘကေကံပြစ်မှုဒေါသရဲ့ကံမောဟရဲ့ကံကံကံနေကျူးလွန်ကုန်ပြီပြစ်မှုတွေမဟုတ်လားတာပြစ်မှုတွေကျူးလွန်လိုက်ပါတယ်ခင်ဗျာပြစ်မှုတွေကျူးလွန်ကုန်ပြီအဲ့တော့မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဓမ္မဤအကျိုးသင်္ခါရဒုက္ခသစ္စာဘောကကြိုက်နေတဲ့ဓမ္မကိုသိလိုက်တော့သာယာနေတဲ့လောဘကေကံမကြိုက်မနေတဲ့ဓမ္မသိလိုက်တော့မသိခြင်းနဲ့ဒေါသရဲ့ကံအဲ့ဒီလောဘကေကံဒေါသကံဖြစ်တာဘာကြောင့်ဖြစ်တယ်လဲအကြောင်းပြန်ရှာလိုက်တော့ဒုက္ခသစ္စာနဲ့သမုဒယသစ္စာမသိလို့အကြောင်းသမုဒယသစ္စာအကျိုးယုံနံဒုက္ခသစ္စာခန္ဓာ၅ပါးအကျိုးတရားမသိလို့သမုဒယနဲ့ဒုက္ခသစ္စာ၅ပါးမမြင်ခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်မြင်လိုက်တဲ့ဓမ္မဤအကျိုးတရားဒုက္ခသစ္စာဘောကလောဘကေကံကျူးလွန်လိုက်ပြီဒေါသရဲ့ကံကျူးလွန်လိုက်ပြီမောဟရဲ့ကံကျူးလွန်လိုက်ပြီကံဒီဖြစ်ကုန်ပြီဖြစ်ကုန်ပါဗျာ။ဓွာရ6ပေါက်6တကားကနေပြီးတော့အမိဝါငါမွေလာတဲ့ကမျက်စိနှလုံးပွင့်လာတဲ့ကလူလားမြောက်လာတဲ့ကသိလာတဲ့ကမျက်စိကလည်းလောဘကေကံဒေါသရဲ့ကံမောဟရဲ့ကံကံနေကျွလွန်ကုန်ပြီ။မှန်ပါဗျာ။အပြစ်တွေဖြစ်ကုန်ပြီ။နားနဲ့အသံနဲ့ကြားလိုက်တဲ့ကအသံဤအကျိုးတရားဘောကလောဘကေကံဒေါသကံမောဟကံအပြစ်တွေကျွလွန်များမီ။မှန်ပါကျွလွန်များနှကောင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ခါအနတ်ဤအကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘကေကံဒေါသကံမောဟကံကံနေဖြစ်ကုန်ပြီကျူးလွန်လာပြီလျာနဲ့ယသာနဲ့စားလိုက်တဲ့အချိန်ခါယသာဤအကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘကေဒေါသရဲ့မောဟရဲ့ကံကုန်ကံကျူးလွန်လိုက်ပြန်ပြီအတွေ့ဘောကလည်းကျူးလွန်ကျူးလွန်ပါတယ်ခင်ဗျာဓမ္မဘောကလည်းကျူးလွန်တယ်အဲ့ဒီကံဒီကျွလွန်တဲ့ဥစ္စာတွေအပြစ်တွေဖြစ်ကုန်ပြီ။အပြစ်တွေဖြစ်ကုန်တော့ကဲဝိလုံငားကြ။ဝိလုံကောင်းရှာငား။ဝိလုံငားကြ။ဝိလုံငားကြ။မကောင်းတဲ့ဝိလုံငားမိပြန်လဲထောင်ကျသွားမယ်။ထောင်ကျပါပါ။အတိတ်ကဥအောင်ချုံးမကောင်းတဲ့ဝိလုံကွာငားမိလို့ထောင်ခုနည်းနဲ့ကြတော့သေးဥတွေချီဥတွေထားရတာဆိုတော့ပဲပြောကောင်းပါလား။ဟာဗျာဒုက္ခတွေ့ရတာ။ဥအောင်ချုံးထားခဲ့တာပြောတာ။ဥတော့ဥအောင်ထားမထားဘူး။အတိတ်ကဥအောင်ထွန်းထားတာပါပါဗျာထားနေရတာပြောတာနော်ခိုင်းလိုက်တာဆိုတော့ဘယ်ပြောကောင်းမလဲဖြာများတစ်ခါတည်းကိုပသိမ့်တောင်ပို့ရတာဖြာဟာဒီမဲ့တနေ့ကို16ချက်ရရတာပါပါဗျာမယ်ဟိုတုန်းကတော့ခစ်ဆိုးတော့ကိုအမေတိကလက်ချက်ကိုခစ်ဆိုးတဲ့အချိန်ခါကိုအဲ့တော့ဖြာ16ချက်ရရတယ်တစ်ခါတည်းတန်းစီနဲ့တစ်ခါတည်းဟိုတည်းထောင်ပြတာရပဲလို့ပြည့်လဲဆိုတော့16ချက်ရရင်ရမရလို့ရှင်3နာရီနှစ်ပေါင်းကြာရင်တစ်ခါတည်းကိုဂလိုင်လေးခောက်လိုက်တယ်ဖေးတယ်ဆက်ချောက်ချက်မရတဲ့ပုဂ္ဂိုလ်ဦးချောင်းထိုင်ပါပါဘုရားဦးစင်တော့အတိတ်ကလည်းသတိကောင်းတယ်သူများအလုပ်ကိုမခံဘူးအတိတ်ကဥအောင်ထောသတိကောင်းတယ်အမသူတို့တောင်ရကြည့်နေငါဘာလို့မရမလဲဆိုတခါတည်းရအောင်မနေမနာကြထွန်းလုံးနှမလုံးကြအောင်ရက်တယ်သူများအရိုက်တော့မခံဘူးလှုပ်တယ်သူများတော့အထိတ်မခံဘူးအဲ့တော့3နာရီ2မောင်းမထိုးခင်ကိုတမောင်းလောက်တဲ့ကွာဆက်ချောက်ချက်ပြေးတာပါပါအဆက်ချောက်ချက်ပြေးတိုင်းနေတာအဲ့တော့16ချက်မပြည့်တဲ့ပုံကိုကြတော့3နာရီ2မောင်းကြတော့တခါတည်းကိုဟေး16ချက်မပြည့်တဲ့ပုံကိုဆိုဦးချောင်းထိုင်တယ်ဟိုတုန်းကဦးချောင်းထိုင်ရတာမသက်သာမဟုတ်ဘူးဆောက်လို့ရှင်အဲ့လိုရှစ်ခိုးနေရလားဟုတ်တယ်ဦးအောင်တော့မပါဘူးဦးအောင်တော့16ချက်ပြည့်မပြည့်တဲ့ပုံကိုဒီမှာအဲ့မှာဆောက်လောင်လေးထိုင်ပြီးတော့ဒီလိုနေရတယ်ခေါင်းလေးငေါက်တာတန်းစီကနေပြီးတော့နံပါတ်တုတ်ကတော့ရှိတယ်ပါပါဗျာတော့ရှိတယ်လေအဲ့ဒါနဲ့မပြည့်တဲ့ပုဂ္ဂိုလ်ဘယ်လောက်ရလဲမင်း16ချက်မပြည့်ဘူးမပြည့်တဲ့ပုဂ္ဂိုလ်နံပါတ်တော့နံပါတ်အုံအုံနာမလေးအသေးရဆိုင်ပါပါဗျာအခုခေတ်ကပုံဆိုးတယ်ပါပါဗျာဟမ်ပါပါဗျာအဲ့ဒီတော့ကကိစ္စမရှိဘူးပါပါအခုခေတ်ကပုံဆိုးတယ်ယူအားဟောင်းနေပါပါဗျာ
ဘာကြောင့်လဲဆိုတော့ကံကြီးတွေထိုက်လို့မှန်ပါပါဗျာကံကြီးထိုက်လို့ယူသွားတာမှန်ပါဒါကြောင့်မလို့ကံကြီးထိုက်အောင်များမကျွလွန်ကြနဲ့မှန်ပါအလွန်ကြောက်ကြတော့နော်ကံကြီးထိုက်အောင်ကျွလွန်တဲ့ပုံကမှန်သမျှကတော့တကကြီးယူအသွားမယ်လားမှန်ပါဘာကြောင့်ယူအလဲလဲအယူရဲလို့သွားပြီးမပြောလိုက်နဲ့မှန်ပါကံထိုက်သွားမယ်ကံထိုက်နော်အနုရဲလို့မပြောလိုက်နဲ့ကံထိုက်သွားမယ်မှန်ပါအအရဲလို့မပြောလိုက်နဲ့ကံထိုက်သွားမယ်မှန်ပါအဲ့တော့မစားရဘဲနဲ့ကံမထိုက်အထိုက်တော့မခံရနဲ့အသိလေးနဲ့ဝက်လုံးအောင်နှားတော့ကံဒီကျွလွန်ထားတဲ့အပြစ်တွေဟာများပြီနော်အဲ့တော့အမိဝမ်းတွေကမွေးလာတဲ့ကတတိယလာတဲ့ကဒွါရ6ပေါက်6ဒကာနေပြီးမျက်စိပေါက်ကမြင်လိုက်ရင်လောဘကံဒေါသကံမောဟကံပြစ်မှုတွေကျွလွန်ထားတယ်နားပေါက်ကလည်းလောဘကံဒေါသကံမောဟကံကံဒီကျွလွန်ထားတယ်နှာခေါင်းပေါက်ကလည်းကံဒီသုံးကံကျွလွန်ထားတယ်လျှာပေါက်ကလည်းကံသုံးကံကျွလွန်ထားတယ်ကိုယ်ပေါက်ကလည်းကံသုံးကံကျွလွန်ထားတယ်မနောပေါက်ကလည်းကံသုံးကံကျွလွန်ထားတယ်အဲ့ဒီကံဒီကျွလွန်ထားတဲ့အပြစ်တွေကခါရမှာဝိလုံငားကြရဆိုရဲ့မှန်ပါဝိလုံငားလည်းရှိသေးတယ်မှန်ပါနော်လောကုတ်တရားဝိလုံကဗဟိတရားကြီးတွေရှိတယ်မှန်ပါသူတို့လိုက်လိုက်ရင်အလွတ်ကြီးပဲမှန်ပါအဲ့ဒါကိုတသိမှမှန်ပါသူတို့လိုက်လိုက်လို့ရှိရင်အလွတ်ကြီးပဲဆိုလို့ရှိရင်ဘုရားရှင်ကိုတော်မြတ်ကြီးကဝိလုံနေထားခဲ့တယ်မှန်ပါဘယ်လိုနေပါ့မလဲဘုရားရှင်ကိုတော်မြတ်ကြီးကဘယ်လိုဝိလုံနေထားလဲသူပရိနိဗ္ဗာန်ပြုတ်ကနေဆဲဆဲမှာသူဤသားတွေကိုဝိလုံနှားပေးပြခဲ့တယ်မှန်ပါနိုင်ခြေသမီးခြေသားတို့ငါအိပ်ပိနေပါငါမရှိသည်တော့မမေ့မလျော့မပေါ့မစပဲနဲ့တတိတရားနဲ့အမြဲတမ်းနေရတယ်။မှန်ပါဘယ်တတိနဲ့လဲလို့ဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကဝတ်လုံးနဲ့နှားပေးတာ။မှန်ပါဗျာ။ဝတ်လုံးနှားဖို့ကရှိသေးတော့သောတာပန်ဝတ်လုံးနှားဖို့။သရဂံဝတ်လုံးနှားဖို့။အနာဂံဝတ်လုံးနှားဖို့။ယဟန္တာတို့ဝတ်လုံးနှားဖို့။သောတာပန်ဝတ်လုံးကတစ်မျိုး။သရဂံဝတ်လုံးကတစ်မျိုး။အနာဂံဝက်လုံးကတစ်မျိုးယဟန္တာတို့ဝက်လုံးကတစ်မျိုးဝက်လုံးနှားကြရလိမ့်မယ်မှန်ပါဝက်လုံးကြီးတွေပဲရှိတယ်နှားဖို့ဝက်လုံးကြီးတွေမှန်ပါဗျာဘယ်ဝက်လုံးလဲတဲ့ဘုရားထားပခဲ့တဲ့သတိပဋ္ဌာန်တရား၄ပါးကာယသတိပဋ္ဌာန်ဝက်လုံးဝေဒနာသတိပဋ္ဌာန်ဝက်လုံးစိတ်ဓာတ်သတိပဋ္ဌာန်ဝက်လုံးဓမ္မသတိပဋ္ဌာန်ဝက်လုံးဝက်လုံးကြီး၄အယောက်ကိုရှိတယ်မှန်ပါဗျာဒီဝက်လုံးကြီး၄ယောက်မှမနှားနိုင်ပြီဆိုထောင်ကျသွားလိမ့်မယ်နော်ဝက်လုံးလေးယောက်နှားလိမ့်မယ်။မှန်ပါနှားပါနော်အခုတခါကြီးအမှုတစ်ခုကျွလွန်ထားပြီဆိုလို့ရှိရင်ဝက်လုံးကနေပြီးတော့တခါတော့ဝက်လုံးကန်းဆိုတာမရှိဘူးလား။ရှိပါတယ်ဗျာ။တရခံကိုခေါ်တဲ့ပြီးတော့ဝက်လုံးဟောအတိတ်ကလာတုန်းကလေ။မှန်ပါဗျာ။ဥအောင်ထွန်းတို့အတိတ်ကလာတုန်းကဒီမှာဝက်လုံးကခေါ်ခေါ်ပြီးဝက်လုံးကန်းနဲ့သင်တယ်လို့။မှန်ပါဗျာ။အခုလောကုတ်တရားနယ်ကဝက်လုံးကလည်းအခါနဲ့ခေါ်သင်ပေးရမှာ။မှန်ပါဗျာ။နော်။သင်ပေးရ။သင်ပေးရမှာ။လွတ်ရလွတ်ချောင်းကိုဒီလိုမထွက်နဲ့ကွာ။ဒီလိုထွက်ကွာ။နော်။ဒီလိုမထွက်လိုက်ရင်မထောင်ကြပါနဲ့ဒီလိုမထွက်နဲ့ဒီလိုထွက်တရားယုံကြပြီဒီလိုထွက်ရနိုင်မယ်နော်အခုဟာကဒကမာကြီးတွေဒကာကြီးအခုလာရောက်တဲ့ဒါယကာဒါယကမတွေကံနေကျွလွန်ထားတာကတော့အပြစ်မှုတွေကျွလွန်ထားတာကများပြီများပါဒီကံကြီးဆဲဆဲကြတရခုံယုံရောက်နိုင်မယ်ဗျာတရခုံယုံရောက်ပြီဆိုလို့ရှိရင်ဘယ်လိုထွက်ဆုံးမလဲတဲ့ဝတ်လုံးမငားပဲနဲ့ရမလားမရပါဗျာဝတ်လုံးငားရလိမ့်အဲ့တော့ဝတ်လုံးငားဖို့ဟာကိုအချိန်ကျလာပြီအချိန်ကျလာနော်ဘယ်ဝတ်လုံးနှားရမလဲတဲ့နော်အခုကတနည်းငွေတနည်းငွေနေကိုအဲအခုကတရားဟောရမတရားပြရမှာကိုအဲ့တော့ဒီကနေ့ဖို့ကနေပြီးတော့ဒကာကြီးရဲ့သောတာပန်ပုဂ္ဂိုလ်ဟာဘယ်ဝတ်လုံးနဲ့ကာယတတိဝတ်လုံးနှားရဆိုရဲ့မှန်ပါခေါ်တင်ပေးရပါနော်ခေါ်တင်ပေးမယ်ကာယတတိဝတ်လုံးနှားမယ်ကဲဝတ်လုံးနှားပြီလားဒကာကြီးနှားပြီလို့ရှိရင်ကဲဝတ်လုံးခန်းထဲကိုကဲတရားခန်းခေါ်မယ်ခေါ်ပါပြီဗျာကဲဟဲ့ဝိညာဉ်ဆရာပြင်းမှုကျွလွန်ထားတာတွေဘာတွေများကျွလွန်ထားသလဲမှန်ပါမျက်စိဓွာရကလောဘကံဒေါသကံမောဟကံကံသုံးကံကျွလွန်ထားတယ်မဟုတ်လားမှန်ပါဗျာကျွလွန်ထားပါဗျာအဲကံသုံးကံကျွလွန်ထားလို့ရှိရင်မင်းဒီပြင်းမှုတွေကျွလွန်တာကဘယ်လိုမြင်လို့များမင်းဒီကံนี่ကျွလွန်တယ်လေမေးလိုက်လို့ရှိရင်တရားခံပုဂ္ဂိုလ်ကမပြောဘူးလားဝတ်လုံးဝက်လုံးတော်ရာကာယတတိဝက်လုံးတော်ကြီးဟာကျုပ်ကမြင်လိုက်လို့ရှိရင်ကျုပ်မြင်ရတဲ့အမြင်ဟာဓွာရ6ပေါက်6ဒါကမျက်စိနဲ့မြင်လိုက်လို့ရှိရင်ကျုပ်မြင်ရတဲ့အမြင်ဟာကျုပ်သိနေရတဲ့အသိဟာမျက်စိကမြင်လိုက်တဲ့ဓပြိုင်နဲ့တဲ့မိမမြင်တဲ့ယောက်ျားမြင်တဲ့ခွေးမြင်တဲ့ဝက်မြင်တဲ့နွားမြင်တဲ့ကြက်မြင်တဲ့ရေမြင်တဲ့တောမြင်တဲ့တောင်မြင်တဲ့ဒီလိုမြင်တယ်ချောတာမြင်ကျုပ်ကယာကဖြစ်တာပဲမချောတာရင်မကြည့်ချင်ဘူးအေးဒါကြောင့်မင်း
မရှိတဲ့တရားတွေမင်းမြင်ပြီးတော့တော့မင်းအဲ့ဒီလိုမြင်နေလို့အဲ့ဒီလိုများလောဘဒေါသမောဟကံကြီးဖြစ်ကုန်ပြီဆိုမင်းပြစ်မှုကျွတ်တော်မီကျွတ်လို့ပြီဆိုလို့ရှိရင်မင်းတော့ဧကန်နဲ့ထောင်ကြတယ်မှန်ပါဗျာငါလည်းမကယ်နိုင်ဘူးမကယ်နိုင်ဘူးအဲ့တော့ငါကယ်နိုင်ရငါပြောငါစီပေးမယ်တရားခုံတရားငါလည်းပဲမင်းတရားသူကြီးခုံရုံရောက်တဲ့အချိန်ကငါလည်းပဲမင်းကိုရှေ့ကနေပြီးတော့သင်မပေးနိုင်ဘူးအခုကတည်းကငါအိတ်ဝတ်လုံးခန်းထဲမှာမင်းငါသင်ပေးတာမင်းတရားခုံကြတဲ့အချိန်ကဒီလိုထွက်ရလိမ့်မယ်သင်ပြီးကြရည်သင်ပါဗျာမင်းမျက်စိကမြင်လိုက်လို့ရှိရင်မိမရဲ့ယောက်ျားရဲ့ခွေးရဲ့ဝက်ကဲနွားရဲ့ကြက်ကဲရေရဲ့တောရဲ့တောင်ရဲ့သစ်ပင်ရဲ့ရေရဲ့မမြင်နဲ့မှန်ပါချောတယ်နှတယ်ဝတယ်မမြင်နဲ့ရှည်တယ်တူတယ်မမြင်နဲ့ဖြူတယ်ခွေးတယ်မမြင်နဲ့ပိန်တယ်မဲတယ်လို့မမြင်နဲ့ငါပြောတယ်လို့မထွက်ရလိမ့်မယ်မှန်ပါဘယ်လိုထွက်ရမှာလဲဝက်လုံးကြီးရဲ့အဲ့တော့ကာယတတိဝက်လုံးကပြောတယ်ကဲငါမဲပြောမယ်မိမကယောက်ျားမဲရှောက်ပြီးမြင်းနေတာမရှိတဲ့တရားကြီးမှန်ပါမြင်လိုက်တဲ့အပေါ်မှာမိမရဲ့လူလက်သတ်မှတ်ချက်မရှိနဲ့ယောက်ျားရဲ့လူသတ်မှတ်မရှိနဲ့မင်းမြင်တဲ့ဥစ္စာအစဉ်ဝိပရိနာမအစဉ်ပြောင်းရွှေ့ဖောက်ပြန်တတ်တဲ့သဘောလေးကမင်းမြင်ရမယ်မှန်ပါမြင်လိုက်ရင်ဖောက်ပြန်တဲ့သဘောလေးမြင်ဖောက်ပြန်တာလေးကိုသိဒါလေးပဲမင်းသိနေမိမရဲ့ယောက်ျားရဲ့ခွေးရဲ့ဝက်ကဲနွားရဲ့မသိနဲ့ဖောက်ပြန်အစဉ်ရုပ်ဤသဘာဝတရားဟာသဘောတရားဟာဖြင့်အစဉ်ပြောင်းရွှေ့ပြီးတော့ဖောက်ပြန်တဲ့သဘောလက္ခဏာပဲရှိတယ်မှန်ပါဗျာကောင်းပါပြီဝက်လုံးတော်ရမင်းရဲ့ကျုပ်နောက်ကိုမိမလည်းမမြင်တော့ပါဘူးယောက်ျားလည်းမမြင်တော့ပါဘူးခွေးလည်းမမြင်တော့ပါဘူးခမည်းဤသင်ပေးချက်အယဝက်လုံးတော်ရကြီးသင်ပေးချက်အယမြင်လိုက်တဲ့တပြိုင်တည်းချက်ပြစ်ဆုံးပါဆက်ဆက်ကလေးမြင်လိုက်ရင်ရုပ်ဤအစဉ်ဝိပရိနာမအစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောလက္ခဏာလေးကိုကျုပ်သိပါမယ်ပါဗျာဒီတိုင်းပြီပါအဲ့တော့မျက်စိပေါက်ကနေပြီးတရခုံယုံစစ်တဲ့ခါကျတော့မျက်စိပေါက်ကနေပြီးတော့မင်းဒီလိုထွက်ဆိုဒီလိုမြင်မင်းဒါမဲ့ကံသုံးကံကျွလွန်ထားတဲ့အပြစ်ကိုမင်းလွတ်နိုင်မယ်ပါပါဗျာဒီလိုထွက်မှလွတ်မယ်ဒီလိုမထွက်ရင်မင်းမလွတ်ဘူးကောင်းပါပြီဝင်းလုံးတော်ကမင်းရဲ့ကြောက်ထွက်ပါမယ်နားနဲ့အသားနဲ့ကြားရင်မင်းအတိတ်ကဘယ်လိုများကြားသလဲကွယ်ပါပါကျုပ်ကကြားခဲ့တဲ့ဥစ္စာကကံသုံးကံကျွလွန်ထားတဲ့မင်းရှိတယ်ဘယ်လိုကျွလွန်ထားလို့မင်းဘယ်လိုများရှားမိပါသလဲဝတ်လုံရကစစ်ဝတ်လုံတော်ရကျုပ်ချားတာကတော့အသာတစ်ခုပေါ်လာတယ်ပေါ်လာလဲရှင်ဒကမသာကြိုက်ဒကမသာသိတယ်ဒကသာကြိုက်ဒကသာသိတယ်ခွင်းသာကြာခွင်းသာသိဝတ်သာသာဝတ်သာသိလေဒီဝသာကြာတော့လေဒီဝသာသိကြီးစီသာကြာတော့ကြီးစီသာသိခေါင်းလောင်းသာကြာတော့ခေါင်းလောင်းသာသိအသာနေဒီလိုလိုက်ပြီးတော့ကျုပ်ကလည်းပဲသာယာနှစ်သက်တဲ့အသာလေးကြာတော့လောဘဖြစ်နေတယ်မကြိုက်မနေတဲ့အတန်ကြတော့မကြားကျင်ဘူးအေးမမရှိတဲ့တရားတွေမင်းသွားပြီးသိတာကိုအဲ့ဒါကြောင့်မလို့မင်းအပြစ်တွေဖြစ်ကုန်ပြီမင်းကံတွေကျူးလွန်ကုန်ပြီအဲ့ဒီလိုကြားလို့အဲ့ဒီလိုမြင်ပြီးအဲ့ဒီလိုကြားနေပြီဆိုရင်မင်းထောင်ကြတော့မယ်အဲ့တော့အတန်ကြီးငါထွက်ဆိုခိုင်းတယ်လို့မင်းထွက်ရလိမ့်မယ်ကောင်းပါပြီဝိလုံကြီးသိပေးပါဟေးခွေးသာဝက်သာဘဲသာချက်သာအတန်ကြီးအစင်ပြောင်းရွှေ့ပြီးတော့ဖောက်ပြန်တဲ့သဘောလက္ခဏာပဲရှိတယ်မင်းသိရမှာကခွင်းဆောင်ဝက်ဆောင်ဘဲဆောင်ချက်ဆောင်မသိနဲ့အတန်လီအစဉ်ပြောင်းရွှေ့တတ်တဲ့သဘောတရားဟာပြောင်းရွှေ့တတ်တဲ့သဘာဝပဲပြောင်းရွှေ့တဲ့ဖောက်ပြန်တတ်တဲ့သဘောပဲရှိတယ်ပြောင်းရွှေ့တတ်တဲ့သဘောသိရင်သဘာဝလက္ခဏာဖောက်ပြန်တတ်တဲ့သဘောလေးကိုသိလိုက်လို့ရှိရင်သာမြင်ညာလက္ခဏာဖောက်ပြန်တာကသဘာဝတရားဖောက်ပြန်ပြောင်းလဲတာကသဘာဝတရားဖောက်ပြန်တာကသာမြင်ညာတရားသဘာဝလက္ခဏာနဲ့သာမြင်ညာလက္ခဏာဖောက်ပြန်တဲ့သဘောတရားလေးကိုလက္ခဏာမြင်လိုက်ပြီဆိုလို့ရှိရင်မင်းပြစ်မှုတွေကျူးလွန်ထားတဲ့ဥစ္စာတွေမင်းလွတ်နိုင်မယ်။မှန်ပါဗျာ။နားပေါက်ကကောင်းပါပြီ။ခမည်းပြောတဲ့အတိုင်းဝက်လုံးမြတော်ရပြောတဲ့အတိုင်းနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကကျုပ်အသာလီအစဉ်ပြောင်းရွှေ့ပြီးဖောက်ပြန်တဲ့သဘောသာကျုပ်သိပါတော့မယ်။မှန်ပါ။ခွေးသံဝက်သံဘဲသံချက်သံလေဒီဦးသံဒကမသံဒကအသံချက်သံလေသံကြည့်ဒီသာခေါင်းလောင်းသာကျုပ်မကြားတော့ပါဘူးမသိတော့ပါဘူးခမည်းတင်ပေးတဲ့အတိုင်းဟာဖြင့်အသာဤရုပ်ဟာအစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောလက္ခဏာသာကျုပ်သိပါတော့မယ်ဆိုပြီးတော့ဝက်လုံးကတင်ပေးလိုက်ရောတင်ပေးလိုက်ပါဗျာမင်းတရခုံယုံကြားရဲ့မင်းဒီလိုထွက်ဒီလိုသိမင်းစစ်နိုင်မယ်မင်းစစ်နိုင်မယ်ဆိုတော့ကျုပ်ဒီလိုထွက်ပါမယ်နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကမင်းကာသုံးကကျူးလွန်ထားတဲ့အပြစ်တွေရှိတယ်အနတ်တခုပေါ်လာတော့မင်းဘယ်လိုများနာန်တယ်လဲကွာမှန်ပါမေးလိုက်ကျုပ်အတိတ်ကလာတော့နာန်ခဲ့တာအာတော့မွေးရင်မွေးတယ်လို့သိသိရင်သိတယ်လို့သိချိန်ရင်ချိန်တယ်လို့သိ
ပုတ်ရပုတ်တယ်လို့ဒီအေးဒါကြောင့်မလို့မင်းကာဆုံးကကျူးလွန်တဲ့အပြစ်တွေမင်းရှိနေပြီအဲ့ဒီလိုများမင်းသိလို့အဲ့ဒီလိုများတရခုံရုံများဒီလိုများသိလို့ဒီလိုများမြင်လိုက်ပြီဆိုလို့ရှိရင်မင်းထောင်တော့ကြတော့မင်းမင်းကာယကံဝစီကံမနောကံကာဆုံးကကျူးလွန်တဲ့အပြစ်အနံ့ကြီးတယ်ကွာကာဆုံးကအပြစ်ကဘယ်လိုကြီးသလဲဗျာဒီလောဘကံပြုလိုက်လို့ရှိရင်အပယ်လေးပါးကျသွားရင်ပိတ်တာပိတ်တာဆိုရင်တကတ်ခံရောကွာဒေါသဆိုရင်တော့မပြောတတ်ဘူးမောဟကတကတ်ခံကွာနော်လောဘကံဒေါသကမောဟကံဒီကံသုံးကံဟာလောဘကပိတ်တာကွာဒေါသကနရဲကွာမောဟကတိဋ္ဌံကွာအဲ့ဒီအပြစ်တွေမင်းခံရလိမ့်မယ်ဒီမဲ့ဒီအပြစ်တွေကျွလွန်တာအဲ့ဒီတော့အနတ်နဲ့နှကောင်းနဲ့ထိမှန်လိုက်တဲ့ချိန်ကမင်းမရှိတဲ့တရားဘဝသိတာကိုငါပြောသလိုမင်းထွက်ရလိမ့်မယ်မွေးတဲ့သင်းနဲ့ကြိုင်တဲ့ပုတ်စောနာနဲ့ချင်းစောနာနဲ့လို့မင်းမသိနဲ့ငါပြောသလိုမင်းထွက်ရလိမ့်မယ်အနတ်ဤရုပ်ဟာအစဉ်ပြောင်းရွှေ့ပြီးဖောက်ပြန်တဲ့သဘောလက္ခဏာလေးသာမင်းသိတရခုံယုံရောက်တဲ့အချိန်ခါကျတော့ပြောင်းရွှေ့ဖောက်ပြန်တဲ့သဘောလေးသာမင်းသိနေရလိမ့်မယ်။သူ့သဘောကိုသိနေရလိမ့်မယ်။သူကပြောင်းရွှေ့ဖောက်ပြန်တဲ့သဘော၊မွေးတယ်၊သင်းတယ်၊ပုတ်စောနာနဲ့ဟောင်းစောနာနဲ့လို့ဒီစီမျိုးမင်းမသိနဲ့။ဒီစီမျိုးသိလိုက်ရင်မင်းဒီစီမျိုးတရခုံယုံကြဒီစီမျိုးထွက်လိုက်ပြီဆိုလို့ရှိရင်မင်းထောင်ကြလိမ့်မယ်။ကောင်းပါပြီဝက်လုံတော်ကြီးရဲ့။ခမည်းပြောတဲ့အတိုင်းမျက်စိကလည်းပဲအချင်းတစ်ခုပေါ်လာလို့ရှိရင်အစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောသာသိပါမယ်။နာနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါအသာဤရုပ်ဟာခွေးသံဝက်သံပဲသံဆိုတာကျွန်တော်မသိတော့ပါဘူးအသာဤရုပ်ဟာအစဉ်ပြောင်းရွှေ့ဖောက်ပြန်တတ်တဲ့သဘောလက္ခဏာသာသိပါမယ်နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ခါမွေးတဲ့အသင်းနဲ့ကြိုင်တဲ့ပုတ်စောနာနဲ့ချင်းစောနာနဲ့ကျုပ်မသိတော့ပါဘူးအနတ်ဤရုပ်ဟာအစဉ်ပြောင်းရွှေ့ဖောက်ပြန်တတ်တဲ့သဘောလက္ခဏာသာသိပါမယ်အေးမင်းဒီလိုငါပြောသလိုထွက်ရလိမ့်မယ်တရခုံယုံကြတော့မင်းဒီတိုက်ထွက်မျက်စိကလည်းဒီမဲ့သွေးမသိဟိနော်ဒီတိုက်ခွက်ရလိမ့်မယ်မလွဲ့နဲ့ရှင်းအောင်ညီမင်းစီမျက်စိပေါက်ကလည်းဒီတိုက်ခွက်နားပေါက်ကလည်းဒီမျက်စိစစ်လိုက်ရင်ဒီတိုက်ခွက်နားပေါက်စစ်လိုက်လည်းဒီတိုက်ခွက်နှာခေါင်းစစ်လိုက်လည်းဒီတိုက်ခွက်လျှာလည်းစစ်လိုက်ဦးမယ်ပါးစပ်ပေါက်လည်းစစ်လိုက်ဦးမယ်ဟိမင်းပါးစပ်ကအတိတ်ကစားတော့ဘယ်လိုစားပြီလဲမင်းကံသုံးကကျွလွန်ထားတဲ့လောဘဒေါသမောဟကံကြီးကျွလွန်ထားတဲ့အပြစ်တွေရှိတယ်အဲဘယ်လိုများမင်းစားပြီလဲကွာမင်းဒီအပြစ်တွေပြောင်းကျုပ်စားမိခဲ့တာတော့အဲသမွင်းဘွယ်ရောက်လိုက်တဲ့တပြိုင်နဲ့တည်းချိုးတာစားရင်ချိုးတယ်လို့သိတယ်ငန်းနာစားရင်ငန်းတယ်လို့သိတယ်စိတ်ဓာစားရင်စိတ်နဲ့လို့သိတယ်စက်ဓာစားရင်စက်တယ်လို့သိတယ်ခါဓာစားရင်ခါတယ်လို့သိတယ်အေးဒါကြောင့်မလို့မင်းကံကျွလွန်တော့မင်းဒီလိုများတရခုံယုံရောက်ပြီဆိုရင်မင်းပါဇက်ပေါက်မင်းတရားသူကြီးကစစ်လိုက်ပြီဆိုလို့ချင်းချိုးတယ်ငန်းတယ်စက်တယ်လို့များမင်းဒီလိုထွက်ဆိုလိုက်ပြီဆိုရင်မင်းတော့ထောင်ကြပြီအဲတရားခုံယုံရောက်တဲ့ချိန်ခါကျတော့ငါပြောသလိုထွက်ရသာဤရုပ်ဟာချိုးတလဲငန်းတလဲစက်တလဲပူတလဲခါတလဲအစဉ်ပြောင်းရွှေ့ပြီးတော့ဖောက်ပြန်တတ်တဲ့သဘောလက္ခဏာပဲရှိတယ်ချိုးတယ်ငန်းတယ်စက်တယ်လို့မင်းမသိနဲ့အစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောလက္ခဏာသာသိအဲ့လိုပြောရတော့ကောင်းပါပြီဝိလုံတော်ရမင်းကြီးရဲ့ခင်ဗျားပြောသလိုကျုပ်ရသာစားခိုက်မှဆိုရင်တရားခုံယုံကြပြီဆိုလို့ရှိရင်ရသာဤရုပ်ဟာအစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောလေးသာသိပါမယ်ထွက်ဆိုပါမယ်အဲ့လိုခိုင်းလိုက်ခိုက်တော့အဲ့တော့ကဲကောင်းပြီကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကတွင်းနေတူသွားပဲအတွေ့ဤရုပ်ပေါ်မှာမင်းဘယ်လိုများကံဒီကျွလွန်ထားတဲ့အပြစ်တွေရှိတယ်ဘယ်လိုများမင်းအတိတ်ကသိပါလဲဟိခန္ဓာတွေကပေါ်လာတဲ့အချိန်ကတင်းရင်တင်းတယ်လို့သိတဲ့စိတ်တောင်းရင်တောင်းတယ်လို့သိတဲ့စိတ်ထုံရင်ထုံတယ်လို့သိတဲ့စိတ်အောင့်ရင်အောင့်တယ်လို့သိတဲ့ပူရင်ပူတယ်လို့သိရဲ့အေးတယ်အေးတယ်လို့သိရဲ့ကြိုက်ရင်ကြိုက်တယ်လို့သိတဲ့အီးမင်းပြစ်မှုတွေကျွလွန်မင်းကြိုက်ရင်ကြိုက်တယ်လို့မင်းခံစားခြင်းမအောင်မလားအဲသာယာနှစ်သက်တဲ့အတွေ့လေးတွေ့လိုက်တော့မင်းသာယာမင်းလောဘကေကောင်အဲတင်းနေတောင်းနေထုံနေဆိုရင်မသာယာဘူးမင်းဒေါသရဲ့ကောင်ကျွလွန်ကုန်ပြီမင်းအဲ့ဒီလိုမင်းတရခုံယုံရောက်ပြီဆိုရင်အဲ့ဒီပြစ်မှုတွေကျွလွန်ပြီဆိုရင်မင်းထောင်ကြတော့မင်းအပေလေးပါထောင်ကြတော့မယ်အဲ့ဒီလိုမင်းမသိနေတော့ငါပြောသလိုငါသင်ပေးမယ်တရားခုံယုံကြပြီဆိုရင်မင်းကိုပေါက်ကစစ်လိမ့်မယ်ကိုပေါက်စစ်ပြီဆိုလို့ရှိရင်မင်းကိုနဲ့ကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်ကဘယ်လိုမင်းသိတယ်လဲဆိုရင်အစင်ပြောက်တင်းတယ်လို့မသိနဲ့တောက်တယ်လို့မသိနဲ့ထုံတယ်လို့မသိနဲ့အောင့်တယ်လို့မသိနဲ့ကြိုက်တယ်လို့မသိနဲ့ကြက်တယ်လို့မသိနဲ့ဖြစ်တယ်လို့လည်းမသိနဲ့ပြက်တယ်လို့လည်းမသိနဲ့နော်အစဲပြောင်းရွှေ့ဖောက်ပြန်တတ်တဲ့သဘောလက္ခဏာသာသိမှန်ပါဗျာအဲ့လိုဆိုပြောရတော့ကောင်းပါပြီဆရာကြီးရဲ့ဝက်လုံတော်ရမင်းရဲ့တရခုံယုံကြတော့ကျုပ်ဒီတိုက်ထွက်ပါမယ်မှန်ပါကဲကောင်းပြီငါပြောသလိုမင်းထွက်ရမယ်
မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကထွန်းနေတူစွာပဲမဲအတိတ်ကလောဘဒေါသမောဟကံသုံးကံကျွလွန်ထားတဲ့အပြစ်ရှိတယ်ဒီကံသုံးကံကျွလွန်ထားတဲ့အပြစ်ဟာမဲဘယ်လိုသိတယ်လဲကွာကျုပ်အတိတ်ကလာတုန်းကတော့သိတာကတော့ဓမ္မရုပ်ပေါ်ကနေပြီးကောင်းတာပေါ်လာတယ်ကောင်းတယ်လို့သိမကောင်းရင်မကောင်းတယ်လို့သိအေးကောင်းတာပေါ်လာတော့မင်းလောဘကဲကံကျွလွန်လိုက်ပြီမကောင်းတာပေါ်လာတော့မသိခြင်းနဲ့ဒေါသရဲ့ကံကျွလွန်လိုက်ပြီအဲ့ဒီလောဘနဲ့ဒေါသကံကျွကံနဲ့ကံဖြစ်ပြီးတော့ကျွလွန်တာဘာကြောင့်လဲအတိတ်အကြောင်းသမုဒိယနဲ့ပြစ္ဆုတ်ပံအကျိုးသင်္ခါရဒုက္ခသမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးမမြင်ခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်မင်းဓမ္မဤအကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘကဲကံကျွလွန်လိုက်တယ်ဒေါသရဲ့ကံကျွလွန်လိုက်တယ်မောဟရဲ့ကံကျွလွန်တဲ့မင်းအပြစ်ကြီးဖြစ်ကုန်ပြီမင်းထောင်ကြတော့မင်းအဲ့ဒီဓမ္မဤအကျိုးသင်္ခါရဒုက္ခသစ္စာဘောကကောင်းတာလည်းမသိနဲ့မကောင်းဘူးလို့လည်းမသိနဲ့ကောင်းတာနဲ့မကောင်းတာနဲ့ပြောင်းရွှေ့တတ်တဲ့သဘောပြောင်းရွှေ့ဖောက်ပြန်တတ်တဲ့သဘောလက္ခဏာလေးပဲမင်းသိလိုက်ပါအဲ့တော့ကောင်းပါပြီဆရာကြီးဝေလုံတော်ရမင်းမြင်လိုက်တဲ့အချိန်ကလည်းတခါတရားခုံရုံရောက်တဲ့အချိန်ကကြာခမည်းပြောသလိုမျက်စိကလည်းအစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောတုတ်ထွက်ဆိုပါမယ်နားပေါက်ကလည်းတရားခုံရုံစစ်တဲ့အချိန်ခါကျအစဉ်အသံရုပ်ကအစဉ်ပြောင်းရွှေ့ဖောက်ပြန်တတ်တဲ့သဘောကိုထွက်ဆိုပါမယ်။နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ခါအတိတ်ကသိတဲ့အသည်မှွေတဲ့သိတယ်လို့မသိတော့ပါဘူး။အနတ်ဤရုပ်ဟာအစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောထွက်ဆိုပါမယ်။လျာနဲ့ယတာနဲ့စလိုက်တဲ့အချိန်ခါယတာဤအကျိုးသင်္ခါရဘောကချိုးတဲ့ချင်းတယ်လို့ကြုံမသိတော့ပါဘူး။အစဉ်ပြောင်းရွှေ့ဖောက်ပြန်တတ်တဲ့သဘောသာသိပါမယ်။ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအစဉ်ပြောင်းရွှေ့တတ်တဲ့သဘောမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကအစဉ်ပြောင်းရွှေ့တတ်တဲ့သဘောအဲ့ဒီလိုရှင်းတဲ့နောက်မှာဆက်သက်ပြီစီမျက်စိဘောက်ကမြင်ရင်တပနားဘောက်ကတစ်မျိုးချာနှာခေါင်းဘောက်ကတစ်မျိုးချာပြီဆိုရင်မဘောက်ကြီးဘောက်သာဖြစ်ကုန်မယ်အေးကော်တမောတစ်ခုတည်းတဲ့ငါထွက်ငါတင်ပေးတယ်လို့မင်းထွက်ရတယ်ကောင်းပါပြီဝိလုံတော်အမင်းကြီးရဲ့ခင်ဗျားပြောတယ်လို့ထွက်ပါမယ်ဆိုတော့မြင်လိုက်တဲ့အချိန်ကလည်းဝက်လုံကောင်းနှားလိုက်တာကိုမှန်ပါဗျာမျက်စိပေါက်ကနေပြီးကံသုံးကံကျွလွန်ထားတဲ့လောဘကံရဲ့ဒေါသကံရဲ့မောဟကံရဲ့ကံသုံးကံကျွလွန်ထားတဲ့အပြစ်တွေကိုဝက်လုံတော်ရာကာယတတိဝက်လုံနှားလိုက်တော့မှန်ပါဗျာရှောက်လွဲချက်ကောင်းသွားမှန်ပါဗျာရှောက်လွဲချက်ကောင်းသွားတော့ကံသုံးကံကျွလွန်ထားတဲ့အပြစ်တွေပပျောက်သွားပပျောက်သွားပါဗျာနော်ပြစ်ဆုံးပါနဲ့ပပျောက်သွားမှန်ပါအဲ့တော့ကံသုံးကကျွလွန်ထားတဲ့လောဘဒေါသမောဟကံတွေဟာအကျိုးတရားဘောကနေပြီးကျွလွန်ထားတဲ့အဖြစ်တွေ။အဲ့ဒီအကျိုးတရားဘောကကျွလွန်ထားတဲ့အဖြစ်တွေကိုကာယသတိဝတ်လုံးနှားလိုက်တော့တခါကြီးဝတ်လုံးကသင်ပေးတာကို။သင်ပေးလိုက်တဲ့အချိန်ကတရားခုံယုံရောက်တော့မယ်တခါကြီး။တရားခုံဆိုတော့အခုဓမ္မကြီးတခါကြီးတရားခုံယုံမရောက်သေးဘူးဒီနေ့တရားနာနေတာ။တရားခုံယုံရောက်တော့မယ်အချိန်ကသေဃာတိဆက်တဲ့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါကျတော့ယူပက်ခန္ဓာဝရဏတင်ညာတင်ခါရဝင်ခြင်းနံခန္ဓာလေးပါကံကုန်ရင်ပြတ်တော့မယ်မှန်ပါပါပြတ်တော့မယ်ဆိုလို့ရှိရင်တရားသဘောလည်းမသိခန္ဓာ၅ပါးဒုက္ခသစ္စာလည်းမသိနာရာလည်းမနာရာဒီကြိုက်တာဒီသိလာပြီဆိုရင်ဝတ်လုံးလည်းမငားဘူးမငားဘူးဆိုရင်အဲနာရဲကြိုက်တဲ့ထုံတဲ့ကျင်တဲ့သေဃာကြီးဆက်ဆက်ခန္ဓာတွေကဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ကခုံယုံရောက်ပြီခုံယုံရောက်ပြီဆိုရင်တင်းလိုက်တာတောက်လိုက်တာထုံလိုက်တာလို့ဆိုရင်အတွေ့ဘောကနေပြီးတော့ဒကာကြီးထွက်ဆိုလိုက်ပြီဆိုလို့ရှိရင်အပယ်ထောင်ကြတော့မယ်ခုံယုံရောက်ပြီလေခုံယုံရောက်အဲ့ဒီတော့အခုကတည်းကမသေးခင်ကကာမကုံနဲ့ငါနေပြီးဝတ်လုံးနှားကြရလိမ့်မယ်ဒွာရ6ပောက်က6တကားကနေပြီးနှလုံးနဲ့တင်ပေးတာမြင်လိုက်တဲ့အချိန်ကမိမမမြင်နဲ့ယောက်ျားမမြင်နဲ့ခွေးမမြင်နဲ့ဝက်မမြင်နဲ့ကြက်မမြင်နဲ့နှလုံးနဲ့နှလုံးနဲ့ခွေးတွေဝက်တွေနွားတွေမမြင်မဲ့နဲ့အစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောလေးသာသိ။နားနဲ့အသာနဲ့ကြားလိုက်တဲ့အခါခွေးသံဝက်သံပဲသာဖြစ်တယ်ပြက်တယ်လို့အကျိုးတရားကိုဖြစ်တယ်ပြက်တယ်လို့မသိနဲ့။အကျိုးတရားဖြစ်တာပြက်တာမှမဟုတ်ဘဲနဲ့။ဖြစ်ချင်းပြက်ချင်းမရှိ။ရှိပါဗျာ။နာ။အဲ့တော့အသာနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကထွန်းနေတူစွာပဲ။နာ။အကျိုးတရားဘောကနေပြီးတော့အစဉ်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောလေးအနတ်နဲ့နှကောင်းနဲ့ထိမှလဲအစဉ်ပြောင်းရှိဖောက်ပြန်တဲ့သဘောလေးမှန်ပါဗျာအဲ့ဒီလိုဖောက်ပြန်တတ်တဲ့သဘောလေးအေကောတမောတင်းနေတော့မျက်စိပေါက်ကလည်းတရားခုံရုံရောက်တော့ဆက်လိုက်တဲ့မျက်စိပေါက်ကလည်းဖောက်ပြန်တတ်တဲ့သဘောလေးပဲသူထွက်တယ်မှန်ပါဗျာနားပေါက်ကလည်းအသံတစ်ခုပေါ်လာတယ်သေဃာကြီးဆက်ဆက်အသံကျလိုက်တယ်မှန်ပါသေဃာကြီးဆက်ဆက်အသံကျလိုက်ခွေးလံဝက်သံဘဲသာကြားပြီးတော့မင်းသူမသိဘူးခွေးလံဝက်သံမသိဘူးအစဉ်အသံကြီးပြောင်းရှိဖောက်ပြန်နေတယ်မှန်ပါဗျာဖ
ထောက်ပြန်တော့ခွေးတန်ရလို့သူချုပ်သွားပြီ။မှန်ပါချုပ်သွားပါလေခင်ဗျာ။အနတ်နဲ့နှာခေါင်းနဲ့ထိမှန်လိုက်တဲ့က။လာရနစ်တဲ့အနတ်ကိုမသာရတော့ဘူး။အစင်ပြောင်းရွှေ့ဖောက်ပြန်တဲ့သဘောလေး။မှန်ပါဗျာ။လျာနဲ့ရတာနဲ့စားလိုက်ပြန်လေထုန်နေသူသွားတယ်။အခုအတဲ့ကတရခုံရုံမရောက်ခင်တဲ့ကဒွာရ6ပေါက်6တကားကနေပြီးတော့မြင်လိုက်ရင်ဖောက်ပြန်တဲ့သဘောလေး။ကြားလိုက်ရင်လည်းဖောက်ပြန်တဲ့သဘောလေး။နားလို့ရှိရင်လည်းဖောက်ပြန်တဲ့သဘောလေး။စားလိုက်တဲ့ချိန်ကလည်းဖောက်ပြန်တဲ့သဘောလေးထိလိုက်တဲ့ချိန်ကလည်းဖောက်ပြန်တဲ့သဘောလေးအတွင်းနဲ့ကိုယ်နဲ့ထိမှန်လိုက်တဲ့ချိန်ကလည်းဖောက်ပြန်တတ်တဲ့သဘောလေးမနှောနဲ့ဓမ္မနဲ့ပေါ်လာတဲ့ချိန်ကလည်းဖောက်ပြန်တဲ့သဘောလေးဓွာရ6ပေါက်6တကားကနေတရားခုံရုံရောက်တဲ့ချိန်ခါကျတော့မျက်စိပေါက်ဆစ်လိုက်ပြန်တယ်ဖောက်ပြန်တယ်နားပေါက်ဆစ်လိုက်ပါနဲ့ဖောက်ပြန်တယ်နှကောင်းပေါက်ဆစ်လိုက်ပြန်တယ်ဖောက်ပြန်တယ်လျာပေါက်ဆစ်လိုက်ပြန်တယ်ဖောက်ပြန်တယ်ကိုယ်ပေါက်ဆစ်လိုက်ပြန်တယ်ဖောက်ပြန်တယ်မနှောပေါက်ဆစ်လိုက်ပြန်တယ်ဖောက်ပြန်တယ်ဆိုတော့တကကြီးတခါတည်းကိုညီလူညီမြဖြစ်နေတော့ပြစ်မှုတွေသူတရားခုံရုံကလွတ်ရပါဘာကြောင့်လွတ်လဲသူ့မှာပြစ်မှုကျွလို့နဲ့ကံကြီးမရှိဘူးမရှိတော့ဘာကြောင့်သူကံမရှိတယ်လဲဆိုတော့မျက်စိဓွာရနားဓွာရနှကောင်းဓွာရပါးစပ်ဓွာရကိုယ်ဓွာရမနှောဓွာရတတိပဌံတရား၄ပါးကလွဲလို့မဲ့ခင်၈ပါးမရမှန်ပါပါဗျာမဲ့ခင်၈ပါးကလွဲပြီးတော့သစ္စာ၄ပါးမရှိသစ္စာမရှိနော်တတိကဘာလဲကာယတတိဝေဒနာတတိစိတ်တတိကနေလွဲလို့မရှိမှန်ပါဗျာကာယတတိဝေဒနာတတိစိတ်တတိကဒီအတိနဲ့မှမဟုတ်လို့ရှိရင်မဲ့ခင်၈ပါးမရမရပါဗျာမဲ့ခင်၈ပါးမရလို့ရှိရင်သစ္စာမရမှန်ပါတတိရှိပြီဆိုရင်ကာယတတိရှိလို့ရှိရင်မဲ့ခင်၈ပါးအရှာတတိကဘာတတိလဲကာယတတိမှန်ပါနော်ကာယတတိမှန်ပါကာယတတိအကြောင်းတရားမှန်ပါအကျိုးတရားမဲ့ခင်ရှင်ပါမှန်ပါနော်ဒါကမဲ့စိတ်ဖြစ်ပုံသမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးတော့ဟောပြီးပြီဟောပြီးပါပြီမဲ့ကနဲ့နိရောဓသစ္စာနှစ်ပါးကျမ်းတယ်မှန်ပါဗျာဒါသစ္စာကိုသိသိချာချာဒီမဲ့ဟောနေတာမှန်ပါသိသိချာချာသဘောပေါက်ဟောရောင်လေးရောင်လေးနဲ့စာမပါဘူးစာတရားမထည့်ဘူးစာလည်းမတတ်ဘူးခန္ဓာကိုတတ်တယ်သဘောကိုလာခဲ့ဘယ်လိုလုပ်လားစာလို့တော့မသိဘူးမှန်ပါဗျာသစ္စာပြောရမယ်ဆိုလို့ချင်းတဏှိတော့ဖောက်လို့လည်းမကုန်ဘူးမကုန်နိုင်ပါဗျာညာသစ္စာသိထားတာကိုခန္ဓာကသိထားတာစာတက်လို့ဟောတယ်တရားလည်းမဟုတ်ဘူးဘုနာတုံးကဟောလိုက်တဲ့ဥစ္စာတစားချင်းပြီးတော့သမှုတရားနဲ့ဒုက္ခဟောလိုက်တာမှန်ပါဗျာနော်အခုပြစ္ဆုတ်ပံကာလဒီမဲ့မဲ့ကနေနိရောဓသစ္စာနှစ်ပါးဟောတာနော်သမှုတရားဒုက္ခမဲ့ကနေနိရောဓသစ္စာ၄ပါးသစ္စာ၄ပါးနော်သစ္စာကလွဲပြီးဘယ်ကမှမဟောဘူးမှန်ပါဗျာနော်အဲတရားကြီးကာယတတိဝေဒနာတတိစိတ်တတိဓမ္မတတိသတိပဋ္ဌာန်၄ပါးနောက်တနည်းငယ်ကြတော့ဝေဒနာတတိသောတာပန်မဝေဒနာတတိဟိုရင်းဟောမယ်ငါးပုံဝေလုံငါးပုံဝေဒနာတတိဝေလုံငါးပုံတရားကစိတ်တတိအနာကဟောငါးပုံဓမ္မတတိယဟနာငါးပုံဒီတရားကုံရောပေါ့နော်တရားကုံရောနောက်လာပြတ်သူတို့လှုပ်ထားသေးလားဆက်တွေ့ပြီးတော့များချထားသေးလားတော့မပြောတာဘူးဒီလားပေးတာပေးတာကနောက်လာများဆက်တွယ်ပြီးလောက်ထားရင်တော့မပြောတာဟုတ်ဒီလကတော့တခါတည်းအကုန်လုံးတနေ့ငွေတနေ့ငွေတနေ့ငွေပေးတယ်လို့တော့နော်တနေ့ငွေနေလိုက်ပေးတယ်နော်အဲနောက်လာများဆက်ထားသလားတော့ဥသာရင်တော့မပြောတာဘူးဆက်ထားသေးလားအဲဆက်ထားသေးတယ်နောက်လာနောက်လာဆက်ထားလို့ချင်းတော့တခါတည်းအခုမင်းသားဝင်းမြင်ဟောတော့မကောင်းဘူးလားဟမ်ရေစပါအဲ့ဒါတတိပဋ္ဌာန်တရား၄ပါးကလွဲလို့မဲ့ခင်၈ပါးလမ်းမရှိ။မဲ့ခင်၈ပါးလမ်းပေါ်ကနေပြီးသစ္စာမရှိ။နော်။အဲ့တော့ကဲမဲ့ခင်၈ပါးပေါင်းသွင်းရသူရဲ့။ပေါင်းသွင်းမယ်။မဲ့စိတ်ကြဘူး။တချို့ပရိယကျွန့်ကြည့်တဲ့ပညာရှင်တွေကမဲ့ခင်၈ပါးမဲ့စိတ်ကြဘူး။လုံလွေးခြားတစ်ပါးကြီးနဲ့ဖြစ်တဲ့ပြက်တဲ့ပြောလို့ဒါမဲ့စိတ်ဒီပါးတွေဟုတ်ဘူး။နော်။မဲ့စိတ်ဆိုတာဘယ်ဟာလဲဆိုတဲ့ဥစ္စာပြောပြမယ်။နော်အဲ့တော့မဲ့ခင်၈ပါးမျက်မှောက်ပြုဖို့မှန်ပါတတိကဘယ်ဟာလဲကာယတတိမှန်ပါကာယတတိရောမဲ့ခင်၈ပါးကဲပေါင်းသွင်းရဆိုပေါင်းသွင်းတော်မူပါဗျာနော်မျက်စိနဲ့မြင်လိုက်တဲ့အချိန်ကတရခုံလုံးရောက်ပြီတခါကြီးမှန်ပါရောက်ပါဘူးဗျာတရားစစ်လိုက်ပြီမှန်ပါဟိုကမဲ့ခင်၈ပါးကိုစစ်တာမှန်ပါတရားသူကြီးကမှန်ပါမဲ့သီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိဝိပဿနာများဖြစ်ပလားမှန်ပါဝိပဿနာဆိုတဲ့ဥစ္စာသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်သီလကုံသမာဓိကုံပညာကုံသီလသိက္ခာသမာဓိသိက္ခာပညာသိက္ခာသိက္ခာ၃ယဝိ၃ဝိဂုံ၃ဂုံမှန်ပါအဲ့ဒါမှဝိပဿနာဒါမှမျက်စိရနေပြီးဝိတတ်ထားတာမှန်ပါ
။တချို့ကဝိဆိုတော့ပါလေဖြစ်တယ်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 ။အာကြီးဝိကြီးဖြစ်လိမ့်မယ်။မှန်ပါမတတ်နိုင်ပါဘူး။ဒါဝိတတ်နိုင်မလား။မတတ်နိုင်ပါဘူး။ဖြစ်တဲ့ပြတဲ့ဆိုသင်္ခါရဒုက္ခ။မှန်ပါပါဗျာ။နော်သင်္ခါရဒုက္ခ။မှန်ပါ။ဖြစ်ပြနေရင်သေအောင်ပေါ့။သေအောင်ပါ။နော်သင်္ခါရလည်းမသိဘာမှလည်းမသိဘူး။မှန်ပါ။အဲ့ဒီတော့မြင်လိုက်တဲ့အချိန်ကမှတရားခုံရုံကြောက်တော့မဲ့ကြီးချစ်ပါစစ်ပြီ။မှန်ပါ။မင်းပြောတာ။မှန်ပါ။မင်းပြည့်မှုကျွမ်းနိုင်တဲ့ဥစ္စာမင်းမြင်လိုက်တဲ့အချိန်ကမှသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိသုဒ္ဓိသုံးပါမင်းဘယ်လိုစင်ကြယ်လို့မင်းလောဘကံဒေါသကံမောဟကံဒီမင်းအပြစ်တွေလွတ်တယ်လေ။ငါပြောစားမင်းဘယ်လိုမြင်တယ်လဲ။ကျုပ်ကနေတာကကာယသတိနဲ့ပါ။မှန်ပါ။ကာယသတိဆိုတော့ကဲပြောစားမင်းမဲ့ကြီးချစ်ပါဘယ်လိုပေါင်းဝင်လဲ။ပြောပြီးဒီကကြီးမြင်လိုက်တဲ့အချိန်ကသမာဝါယမသမာသတိသမာသမာဓိမှန်ပါမြင်လိုက်တဲ့အချိန်ကဒွာယ6ပေါက်6တကားကနေပြီးအာယုံလေးပြုတ်နေတာကဘာကိုအာယုံပြုတ်နေလဲမြင်လိုက်တဲ့အချိန်ကဖောက်ပြန်တဲ့သဘောလေးမြင်တာသမာဝါယမမဲ့ခင်မှန်ပါဖောက်ပြန်တာသဘောလေးကိုသိလိုက်တာကသမာသတိမဲ့ခင်မှန်ပါဖောက်ပြန်တာကလွဲလို့ဘာမှမသိပဲနဲ့တည်ကြည်နေတာဧကကရာသမာဓိမဲ့ခင်မှန်ပါမြင်လိုက်တဲ့အချိန်ကသမာသမာဓိမဲ့ခင်ကတည်ကြည်တာမပြောင်းတော့သမာဝါယမဆိုတာကဖောက်ပြန်တဲ့သဘောလေးကိုမြင်နေတာသမာဝါယမမယ်ခင်ဖောက်ပြန်တာသဘောလေးကိုသိတာကသမာသတိမယ်ခင်ဖောက်ပြန်တာကလွယ်လို့ဘာမှမသိတော့ဘူးတည်ကြည်နေတာကသမာသမာဓိမယ်ခင်မျက်စိပေါက်ကသမာဓိမယ်ခင်သုံးပါစစ်လိုက်ပြီရပါပြီရပါပါဩမင်းငါအေးမင်းမှန်ပြီမျက်စိကလည်းမင်းသမာဝါယမသမာသတိသမာသမာဓိမယ်ခင်သုံးပါသမာဓိမယ်ခင်သုံးပါမင်းရပြီနာဘောက်ကရောက်ကွာမင်းပြောပြတာမဲ့ကစ်ပြီမှန်ပါမင်းကံဆုံးကကျွလွန်တဲ့အပြစ်တွေမင်းအဲလောဘဒေါသမောဟကံကြီးကျွလွန်ထားတဲ့အပြစ်တွေဟာမင်းအခုပြစ္ဆုတ်ပါကာလမှာမင်းဒီအပြစ်တွေများကျွလွန်တဲ့အပြစ်တွေရှိသေးလားမင်းပြောနားနဲ့အသံနဲ့ကြားလိုက်တဲ့ချိန်ကအသံရုပ်ပေါ်လာပြန်တော့လားကြားလိုက်တဲ့အပေါ်မှာဖောက်ပြန်တဲ့သဘောလေးကိုကြားလိုက်တယ်မှန်ပါဖောက်ပြန်တတ်တဲ့သဘောလေးကိုသိလိုက်တယ်ဖောက်ပြန်တဲ့သဘောလေးမြင်ကြားလိုက်တာကသမာဝါယမမယ်ခင်ဖောက်ပြန်တာသဘောလေးကိုသိလိုက်တာသမာသတိမယ်ခင်ဖောက်ပြန်တဲ့သဘောလေးကိုတည်ကြည်ပြီးမပြောင်းမွှေ့ပဲနဲ့တည်ကြည်နေတာကသမာသမာဓိမယ်ခင်မျက်စိပေါက်ကလည်းမြင်လိုက်တဲ့သမာဝါယမသမာသတိသမာသမာဓိမယ်ခင်ကြားလိုက်တဲ့အသာဤအကျိုးသင်္ခါရဘောကသမာဝါယမသမာသတိသမာသမာဓိမယ်ခင်မယ်ခင်သုံးပါမယ်ခင်သုံးပါနှာခေါင်းကရောက်ကငါပြောစားတရားသူကြီးကစဉ်းနေတာပြောကြမယ်မြင်လိုက်တဲ့အချိန်ကအနတ်နဲ့နှာခေါင်းနဲ့ထိမှန်လိုက်တဲ့အချိန်ကဖောက်ပြန်တဲ့သဘောလေးကိုနမ်းလိုက်တာကသမာဝါယမမေခင်ဖောက်ပြန်တတ်တဲ့အနတ်ဘောကိုဖောက်ပြန်တတ်တဲ့သဘောလေးသိလိုက်တာသမာသတိမေခင်ဖောက်ပြန်တဲ့သဘောကနေပြီးတော့မပြောင်းမွှေ့ပဲနဲ့တည်ကြည်နေတာကသမာသမာဓိမေခင်နှာခေါင်းပေါက်ကလည်းသမာဝါယမသမာသတိသမာသမာဓိမှန်ပါဗျာအေးကြိုက်ပြီမင်းလျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကပြောလျာနဲ့ရတာနဲ့ထိလိုက်တဲ့အချိန်ကရတာဤရုပ်ပေါ်အကျိုးတရားရုပ်ပေါ်ကဖောက်ပြန်တတ်တဲ့သဘောလေးကိုမြင်လိုက်တာကသမာဝါယမမေခင်ဖောက်ပြန်စားကြိမ်မှာရတာရုပ်ပေါ်ကဖောက်ပြန်တတ်တဲ့သဘောလေးသိလိုက်တာသမာသတိမေခင်ဖောက်ပြန်တာကလွဲလို့တည်ကြည်ပြီးတော့စိတ်တစ်ခုတည်းတည်ကြည်ဖောက်ပြန်တဲ့သဘောပေါ်တည်ကြည်နေတာသမာသမာဓိမေခင်စားကြိမ်မှာလည်းရတာဤအကျိုးသင်္ခါရဒုက္ခသစ္စာပေါ်ကသမာဝါယမသမာသတိသမာသမာဓိသမာဓိမဲ့ခင်ဆုံးပါမှန်ပါဗျာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကဘာပဲပေါ်လာလားဖောက်ပြန်တဲ့သဘောလေးမြင်တာသမာဝါယမဖောက်ပြန်တဲ့သဘောလေးသိလိုက်တာသမာသတိဖောက်ပြန်တဲ့သဘောလေးတည်ကြည်နေတာကသမာသမာဓိမနှောတဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကဓမ္မရုပ်ဖောက်ပြန်တဲ့သဘောလေးမြင်လိုက်တာသမာဝါယမဖောက်ပြန်တဲ့သဘောလေးသိလိုက်တာသမာသတိဖောက်ပြန်တဲ့သဘောလေးတည်ကြည်နေတာသမာသမာဓိမျက်စိပေါက်ကလည်းသမာဝါယမမဲခင်သမာသတိမဲ့ခင်သမာသမာဓိမဲ့ခင်နာဘောက်ကလည်းကြားလိုက်တဲ့အချိန်ကသမာဝါယမမဲ့ခင်သမာသတိမဲ့ခင်သမာသမာဓိမဲ့ခင်နှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ဤအကျိုးသင်္ခါရဒုက္ခသစ္စာဘောကသမာဝါယမသမာသတိသမာသမာဓိသမာဓိမဲ့ခင်သုံးပါလျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကရတာဤအကျိုးတရားသင်္ခါရဒုက္ခသစ္စာဘောကသမာဝါယမမဲ့ခင်သမာသတိမဲ့ခင်သမာသမာဓိမဲ့ခင်သုံးပါကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤအကျိုးတရားသင်္ခါရဒုက္ခသစ္စာဘောကသမာဝါယမသမာသတိသမာသမာဓိသမာဓိမဲ့ခင်ဆုံးပါမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကသမာဝါယမသမာသတိသမာသမာဓိမဲ့ခင်ဆုံးပါသမာဓိမဲ့ခင်ဆုံးပါရပြီဆုံးပါရပါကဲကောင်းပြီ
မင်းစစ်ပြီးတရားသူကြီးကခုံယုံကမင်းမျက်စိတွားရငါတွားရနှောက်ခေါင်းတွားရပါးစပ်တွားရကိုတွားရတွားရ6ပေါက်6တကားကနေပြီးတော့သမာဝါယမသမာသတိသမာသမာဓိသမာဓိမဲ့ခင်သုံးပါတော့ငါကြိုက်ပြီကွာမင်းပြစ်မှုကျွလွန်ထားတဲ့အပြစ်တွေကာယကအဲလောဘကေဒေါသရမောဟရဒီကံဒီပြက်စီခြင်းသီလသုံးသိရမဲ့ခင်သုံးပါဘာလို့ငါပြောထက်စစ်လိုက်ထက်စစ်လိုက်တော့ဟုတ်ပါတယ်တဲ့ကျုပ်ကသမာဝါယမသမာသတိသမာသမာဓိဆိုတဲ့အဲဝှလုံတော်ဟာကြီးကပါနေတာကိုနော်ကာယသတိဝှလုံပါနေပဲသတိကိုသတိပဋ္ဌာန်တရား၄ပါးကလွယ်လို့မဲ့ရှင်းပါလားမရှိသတိနဲ့နေတာကပါလေကာယသတိကာယသတိနဲ့နေလို့မဲ့ရှင်းပါကောင်မျက်မှောက်ပြုအချိုးတရားရကာယသတိကအကြောင်းမဲ့ရှင်းပါမျက်မှောက်ပြုတာအချိုးတရားအကြောင်းတရားကသတိကပါလေကာယသတိအချိုးတရားမဲ့ရှင်းပါကပါလေတဲ့မဲ့ရှင်းပါအချိုးတရားနော်အချိုးတရားကနေပါအကြောင်းတရားကပါလေသတိသတိအကြောင်းတရားအကျိုးတရားမဲ့ရှင်းပါကနေပါမှန်ပါနော်အဲ့တော့ကောင်းပြီတဲ့မင်းမျက်စိတွားရနော်တွားနှာခေါင်းတွားရပါးစပ်တွားကိုယ်တွားရသမာဝါယမသမာသတိသမာသမာဓိမဲ့ရင်သုံးပါတော့ငါသိပြီခွဲတဲ့ငါကြိုက်ပြီတဲ့မင်းငါပြစ်မှုမရှိတော့ဘူးတဲ့မျက်စိတွားရနော်တွားရဟာသီလသမာဓိသီလမဲ့ရင်သုံးပါကိုရနေတဲ့ဥစ္စာငါ့ကိုပြောမင်းမျက်စိပေါက်ကနေပြီးမြင်လိုက်ရင်သီလမဲ့ခင်ဆုံးပါကံဆုံးကပြက်သွားတဲ့သဘောကြာဘာလို့ပြောမှန်ပါမြင်လိုက်ရင်ကံဆုံးကပြက်တာကာယသတိနဲ့နေလို့မှန်ပါမျက်စိနဲ့မြင်လိုက်တဲ့အချိန်ကမှလောဘဒေါသမောဟအဲ့ဒီအကြောင်းတရားတွေအကျိုးတရားပေါ်ကအကြောင်းတရားတွေပြက်ကုန်ပြီမှန်ပါဗျာအကြောင်းတရားမပေါ်တော့ဘူးမှန်ပါအကျိုးတရားလည်းချုပ်သွားပြီမှန်ပါအကြောင်းတရားကဘာလဲလောဘဒေါသမောဟအကျိုးတရားပေါ်ကအကြောင်းတရားမပေါ်တော့ဘူးအကြောင်းတရားမပေါ်တော့အနာဂတ်ကိုအကျိုးတရားနဲ့သင်္ခါရဒုက္ခသစ္စာအကျိုးတရားနဲ့မရတော့ဘူးအကြောင်းမျက်စိတွားရကမြင်လိုက်တဲ့အချိန်ကဖောက်ပြန်တက်တဲ့သဘောတတိလင်းနဲ့သမာဝါယမသမာတတိသမာသမာဓိမဲ့ခင်သုံးပါရခြင်းကြောင့်မျက်စိမြင်လိုက်တဲ့တပြိုင်နက်တည်းလောဘကဲကံပြစ်မှုဒေါသရဲ့ပြစ်မှုမောဟရဲ့ပြစ်မှုအကြောင်းသုံးခုပြက်သွားပါပြီအဲ့ဒီအိန္ဒြေလုံသွားပါပြီလောဘဒေါသမရှိခြင်းကြောင့်လောဘကဲမြင်လိုက်တဲ့အပေါ်မှာလောဘကဲအပြစ်ကျူးလွန်တဲ့အပြစ်မရှိတော့ပါဘူးဒေါသရဲ့အပြစ်ကျူးလွန်တဲ့အပြစ်မရှိတော့ပါဘူးမောဟရဲ့အပြစ်ကျူးလွန်တဲ့အပြစ်မရှိတော့ပါဘူးအဲ့ဒီအိန္ဒြေလုံခြင်းကြောင့်သီလမဲ့ခင်ဆုံးပါကျုပ်နိုင်ပါပြီမှန်ပါဗျာဒီဘက်ကနေပြီးသမာဝါယမသမာသတိသမာသမာဓိမဲ့ခင်ကဘာလဲဖောက်ပြန်တတ်တဲ့သဘောလေးကိုတည်ရှိနေတာသမာဓိမဲ့ခင်ဆုံးပါမြင်လိုက်တဲ့အပေါ်မှာလောဘဒေါသမောဟအပြစ်တွေကျူးလွန်တဲ့အပြစ်တွေပြက်ကုန်ပြီမရှိခြင်းကြောင့်လောဘဒေါသမောဟမြင်လိုက်ရင်လောဘလည်းမဖြစ်တော့ဘူးဒေါသလည်းမဖြစ်တော့ဘူးမောဟလည်းမဖြစ်တော့ဘူးမဖြစ်ခြင်းကြောင့်မို့သီလမဲ့ခင်ဆုံးပါမရဘူးလားရပါတယ်ခင်ဗျာမျက်စိကလောဘဒေါသမောဟအိန္ဒြေလုံးမသွားဘူးလားလုံးပါတယ်အဲ့ဒီလိုလောဘဒေါသမောဟမြင်တိုင်းကြားတိုင်းနားတိုင်းမဖြစ်တဲ့ဥစ္စာဟာဘယ်လိုမြင်သလဲမမြင်နိုင်ပါဘူးခင်ဗျာကြိုက်လို့ရသလားမရပါဘူးခင်ဗျာပြောလို့လည်းရှိဖြစ်သလားပြောလို့လည်းမဖြစ်ပါဘူးခြင်းနဲ့လူမသိတယ်မှန်ပါတယ်ခင်ဗျာရှင်းပါပြီတော်ပြီရှင်းပြီကွာဒွါရ6ပေါက်ကမင်းသမာဝါယမသမာသတိသမာသမာဓိသမာဓိမဲ့ခင်သုံးပါလေရပြီမင်းအိန္ဒြေလုံနဲ့အိန္ဒြိယသံဝရသီလလည်းမင်းရပြီအိန္ဒြိယသံဝရသီလဆိုတာဘယ်ဟာလေမြင်လိုက်တဲ့အကျိုးတရားဒုက္ခသစ္စာဘောကလောဘအိန္ဒြိဒေါသအိန္ဒြိမောဟအိန္ဒြိအိန္ဒြိမအိန္ဒြိလောဘဒေါသမောဟပြက်ကုန်တာအော်အတိတ်ကလာတုန်းကငါလောဘအကျိုးသင်္ခါရဒုက္ခသစ္စာလည်းမသိအကြောင်းသမုဒိယသစ္စာဒါနသီလသမထအကြောင်းသမုဒိယသစ္စာလည်းမသိဒီသစ္စာနှစ်ပါးမသိခြင်းကြောင့်မရှိတဲ့တရားတွေမြင်ခြင်းကြောင့်မလို့အကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်အကျောင်းတရားတွေအတိတ်ကဖြစ်တယ်ဖြစ်တဲ့တရားအခုပြစ္ဆုတ်ပံကာလအကျိုးသင်္ခါရဒုက္ခသစ္စာဘောကမြင်လိုက်တဲ့အသိရဲ့အကျိုးတရားအတန်ရဲ့အကျိုးတရားအနတ်ရဲ့အကျိုးတရားယတာရဲ့အကျိုးတရားအတွေ့ရဲ့အကျိုးတရားဓမ္မရဲ့အကျိုးတရားအကျိုးတရားသင်္ခါရဒုက္ခသစ္စာဘောကနေပြီးတော့လောဘစိတ်ဒေါသစိတ်မောဟစိတ်အကျောင်းတရားတွေအကုန်လုံးပြက်ကုန်ပါလားအတိတ်ကမြင်လိုက်ရင်ဖြစ်တဲ့တရားအခုပြစ္ဆုတ်ပံကာလမှာလောဘကဒေါသရဲ့မောဟရဲ့ပြက်တဲ့တရားဖြစ်တဲ့တရားကအတိတ်ကငါမြင်ခဲ့တဲ့ဥစ္စာတွေကဖြစ်တဲ့တရားသတိမရှိတော့ကဖြစ်တဲ့တရားအခုကာယသတိဝှက်လုံးနှားလိုက်တော့ကာယသတိနဲ့နေလိုက်တော့ပြက်တဲ့တရားဖြစ်ချင်းပြက်ချင်းဖရာမြောင်ရှုတယ်အခုတော့မဟုတ်ဘူးအရှင်ကြီးကပြက်အသာကြီးကပြက်အကျိုးအရှင်ကြီးပြက်ရင်နောက်ထပ်ဘယ်တော့မှမမြင်အကျိုးသင်္ခါရဒုက္ခကြီးကိုဖြစ်တယ်ပြက်တယ်လို့ရှင်ရင်ဝိပဿနာမဟုတ်ဝိပဿနာဆိုတာကလောဘဒေါသမောဟပြက်တယ်တရားဓမ္မသီလမဲ့ခင်သုံးပါသီလဝိသုဒ္ဓိဖြစ်တယ်တရားဝိပဿနာဝိလေဝိတနိုင်သီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိစ
ိတ်ကဘာလဲတဲ့လက္ခဏာယုတ်ကလေးပေါ်မှာတည်ကြည်တဲ့စိတ်ကလေးကာယသတိပေါ်မှာတည်ကြည်နေတဲ့စိတ်ကလေးစိတ်တဝိသုဒ္ဓိသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိသုဒ္ဓိနှစ်ပါးမစင်ကြဲဘူးလားစင်ကြဲပါမြင်လိုက်တဲ့အချိန်ကအမြင်စင်ကြဲမနေဘူးလားစင်ကြဲပါအမြင်စင်ကြဲနေတော့ကဲသီလမဲ့ခင်သုံးပါးကလောဘဒေါသမောဟပြတ်ကုန်ပြီအိန္ဒြေလုံးနဲ့အိန္ဒြိယသံဝရသီလသီလမဲ့ခင်သုံးပါးတက်လိုက်ပြီသမာဝါယမသမာတိသမာသမာဓိဆိုတာကသမာဓိမဲ့ခင်သုံးပါးတက်လိုက်ပြီတက်လိုက်ပါပညာမဲ့ခင်တစ်ပါးတဲ့နော်မျက်စိဘောက်ကနေပြီးတော့အကုသို့ကံကုသို့ကံယုတ်နှစ်ပါးချုပ်သွားပြီမပေါ်တော့ဘူးအကုသို့ကံကုသို့ကံကပယ်လိုက်ပြီ။ဘာကြောင့်အကုသို့ကံကုသို့ကံပယ်လိုက်ကြ။မိမလည်းမမြင်တော့ဘူး။ယောက်ျားမမြင်ဘူး။ခွေးမမြင်ဝယ်မမြင်နွားမမြင်ကျဲမမြင်ရေမမြင်တော့မမြင်။မြေကြီးမမြင်တော့မြေကြီးပေါ်ငါမနေရ။ကြောင်မမြင်တော့ကြောင်ပေါ်မနေရ။ဖယားမမြင်တော့ဖယားမဖူရတော့ဘူး။မိမမမြင်တော့မိမမဖြစ်တော့ဘူး။ယောက်ျားမမြင်တော့ယောက်ျားမဖြစ်တော့ဘူး။ဘာကိုမြင်လို့မြင်လဲ။ကာယသတိကဖောက်ပြန်နေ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 ဆိုတော့မိမမြင်နေလား။မင်းပါဗျာ။မိမမမြင်တော့မိမဖြစ်ပါဦးမလား။ကံယုတ်ဖြစ်ပါဦးမလား။အခုမြင်နေတာကကုသိုလ်ကံယုတ်တယ်မဟုတ်လားအတိတ်ကာလတုန်းကဒါနာသီလသမထအကြောင်းသမှုတရားသစ္စာကြောင့်အကျိုးခန္ဓာ၅ပါးဒုက္ခသစ္စာကြီးလာရမနေဘူးလားအခုပြစ္ဆုတ်ပံကာလဖောက်ပြန်တတ်တဲ့သဘောလုံးမြင်လိုက်တော့မိမမြင်လေလားမိမမမြင်တော့မိမရဲ့လိုကံယုတ်ဖြစ်အောင်မလားယောက်ျားမမြင်တော့ကံယုတ်ဖြစ်အောင်မလားခွေးမမြင်တော့အကုသိုလ်ကံယုတ်ဖြစ်အောင်မလားရေမမြင်တော့ရေတဲ့ဆင်းရအောင်မလားမိမမြင်တော့ငရဲခံရအောင်မလားငါအကုသိုလ်ကံကုသိုလ်ကံနှစ်ပါးငါစွန့်လိုက်ပြီအဲ့ဒါပါလေပြညာမဲ့ရင်နှစ်ပါးသာလောကသမာတိသမာသကပ္ပဆိုတာဆိုတဲ့တရားပြစ္ဆုတ်ပန်ဆက်ဆက်ကလေးကအကုသို့ကံကုသို့ကံနှစ်ပါးငါပယ်လိုက်ပြီးမရှိတော့ဘူးလို့သိလိုက်တာကပညာမဲ့ရင်နှစ်ပါးအဲ့ဒါကသဘာဝသီလမဲ့ခင်သုံးပါးသမာဓိမဲ့ခင်သုံးပါးပညာမဲ့ရင်နှစ်ပါးမဲ့ခင်ရှစ်ပါးအကျိုးတရားရသွားအကျောင်းတရားကတတိမှန်ပါကာယတတိမှန်ပါအကျိုးတရားကမဲ့ရင်ရှစ်ပါးမှန်ပါအဲ့ဒီမဲ့ခင်ရှစ်ပါးတော့သီလဝိသုဒ္ဓိမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာစိတ်တဝိသုဒ္ဓိရောဖြစ်ပါတယ်ခင်ဗျာပညာဝိသုဒ္ဓိရောဖြစ်ပါတယ်သုဒ္ဓိသုံးပါးစင်ကြယ်တော့ဝိမတတ်နိုင်ဘူးလားတတ်နိုင်ပါဘူးအဲ့ဒါမှာဝိပဿနာပြုတ်အမှန်ပါဗျာဝိနဲ့ဟောဖြစ်တယ်ပြည့်တယ်နဲ့တချို့ဝိတတ်တာမဟုတ်ဘူးအဲ့ဒါရှင်းတာရှင်းတာသာသနာသာရှင်းရေးပဲအမှန်ပါဗျာညဝိတတ်နိုင်တာကသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိဘုရားကဆိုထားတာသီလဝိသုဒ္ဓိဘာလို့ဆိုရလဲသားနဲ့စိတ်တဝိသုဒ္ဓိတဲ့ပညာဝိသုဒ္ဓိတဲ့သုတ်တိသုံးပါစင်ကြယ်မှသာမဲ့ခင်ရှစ်ပါအကျိုးတရားရမှသာလဲဝိပဿနာဖြစ်တယ်ပြက်တယ်ညဝိပဿနာလားဟဲ့တချို့ဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်ဘာဒီဖြစ်လို့ဘာဒီပြန်မအခုဖြစ်တယ်ပြက်တယ်သိပြီလားသိပါပြီအတိတ်ကလာတော့ငါသတိမရှိခင်တော့ငါကာယသတိမရှိခင်တော့ငါမြင်လိုက်တဲ့အကျိုးသင်္ခါရဘောကလောဘဒေါသဘောကဖြစ်တယ်တရားအကျိုးတရားဘောကနေပြီးအကြောင်းသင်္ခါရပေါ်နေလိုက်တရားဖြစ်တယ်တရားအခုမြင်လိုက်တဲ့အပေါ်မှာအကျိုးတရားဘောကနေအကြောင်းသင်္ခါရလောဘဒေါသမောဟပြည့်တဲ့တရားအတိတ်ကာလတုန်းကကာယသတိနဲ့မနေတုန်းကတော့အကျိုးသင်္ခါရဘောကနေပြီးတော့မြင်လိုက်ရင်လောဘဒေါသမောဟဖြစ်တဲ့တရားအခုပြစ္ဆုတ်ပံကာလမြင်လိုက်တဲ့အချိန်ကကာယသတိဖြစ်နေတော့လောဘဒေါသမောဟပြည့်တဲ့တရားအတိတ်ကဖြစ်တဲ့တရားအခုပြစ္ဆုတ်ပံမြင်ရင်ပြစ္ဆုတ်ပံမြင်စေပြည့်တဲ့တရားဖြစ်ချင်းပြည့်ချင်းမြင်မသွားဘူးလားအဲ့ဒါမှဖြစ်တယ်ပြည့်တယ်လို့ခေါ်ရတဲ့တရားကဲမဟုတ်ဘူးဇာတာလားပါရှင်။မှန်ပါ။ဆွဲပြပါ။ဆွဲပြဟောလား။သေးသေးချာရလူပိန်းလူနဲ့ကြည့်လား။စာတွေမညွတ်ဘူး။မှန်ပါ။စာမတတ်ဘူးလို့ပြောတော့ဒီမှာမတတ်ပြီးတော့ဟိုအယွတ်ချာနေသေးတယ်။မှန်ပါ။မယွတ်ချင်လို့စာတတ်တယ်။ခန္ဓာပရိယတ်ပါ။ခန္ဓာပရိယတ်တွေပဲဒါစာတတ်တာ။မှန်ပါဗျာ။စာတတ်တယ်။မှန်ပါဗျာ။ဟိုအယွတ်ချာနေသေးနေရော။မသိမဲနဲ့တတ်နေတာ။သဘောသိနေပါ။မသိမဲနဲ့တတ်တာ။စာမတတ်ဘူးလို့တော့ပြောတော့ရှင်းပါသေးလားတော့မပေးတော့ဘူး။အခုအလေးအကျင့်လုပ်ပြီးတော့ဒီမှာဥမှုနိုင်ကြလို့ဘယ်လိုတော့ပေးပါဗျာပေးပါသင်ပါဆိုတော့သူတို့သင်ပေးလို့အခု၅ပါးသီလာပေးတာလေသူတို့ဆရာလေမှန်ပါအဲ့တော့နည်းနည်းတော့အခု၅ပါးသီလာပေးတယ်၈ပါးသီလာသင်ရအောင်မယ်မှန်ပါဗျာ၈ပါးသီလာပရိတ်ဆိုတာတော့သီလာဝေးရောမှန်ပါဗျာပရိတ်ဆိုတာသီလာဝေးရောမလုပ်တော့ဘူးကမောကတော့ဖတ်လိုက်လိမ့်မယ်မှန်ပါဗျာရှေ့ကဖတ်တော့နောက်ကဖတ်လိုက်တာပဲမှန်ပါဗျာကမောကတော့ဖတ်လိုက်လိမ့်မယ်မှန်ပါဗျာဘယ်ရန်နဲ့ဘယ်ရန်ကိုဖတ်မှန်ပါဗျာသိတော့မသားပြီမသိဘူးမှန်ပါဖတ်တော့ဖတ်တတ်တယ်အဲ့တော့မျက်စိတွားရနားတွားနှာခေါင်းတွားရပါးစပ်တွားရကိုယ်တွားရတွားရ၆ပေါက်၆တကားကနေပြီးတော့မြင်လိုက်တဲ့သီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိသီလဝိသုဒ္ဓိဆိုတာကလောဘဒေါသမောဟကံဆုံးကံကျွလုံနဲ့အပြစ်တွေပြက်ကုန်ပြီသီလဝိသုဒ္ဓိမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာစိတ်တဝိသုဒ္ဓိဆိုတာကာယသတိဖောက်ပြန်တတ်တဲ့ယုတ်ဤသာမြင်ရလက္ခဏာစိတ်ကလေးပေါ်တည်ကြည်တဲ့စိတ်တသတိမှန်ပါခင်ဗျာသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိမှန်ပါစိတ်ကလေးတည်ကြည်နေတဲ့စိတ်ကလေးလက္ခဏာယုတ်ပေါ်မှာတည်ကြည်တဲ့စိတ်ကလေးစိတ်တဝိသုဒ္ဓိမှန်ပါဗျာ
ပညာဝိတ္တကိဆိုတာအကုသို့ကုသို့ကနှစ်ပါးငါဆွန့်လိုက်ပြီးမဖြစ်တော့ဘူးချုပ်သွားပြီပြက်ကုန်ပြီမပေါ်နိုင်တော့ဘူးအဲ့ဒီလိုအကုသို့ကကုသို့ကနှစ်ပါးကိုမဖြစ်တော့ဘူးအောက်တန္တရာလွတ်ပြီလို့ဆိုလို့အဲ့လိုအကုသို့နဲ့ကုသို့ကရုပ်မပေါ်တော့ဘူးအကုသို့ကစိတ်နှစ်ပါးချုပ်သွားပြီလို့အဲ့လိုသိလိုက်တာပညာမဲ့နေတာပါမှန်ပါဗျာပညာဝိတ္တကိမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဲ့ဒါငြိမ့်ရင်မနေဘူးလားငြိမ့်နေတယ်မျက်စိပေါက်ကလည်းလောဘဒေါသမောဟပြစ်မှုကံနေငြိမ့်အေးသွားပြီနာဘောက်ကလည်းလောဘဒေါသမောဟပြစ်မှုတွေကျွလွန်တာငြိမ့်အေးသွားပြီမျက်စိဘောက်ကလည်းလွတ်နေတာမမြင်ဘူးလားမြင်ပါတယ်ခင်ဗျာကံနေလွတ်နေပြီလွတ်နေပါပြီအကုသကံကုသကံပြစ်စုံပန်ဆက်ဆက်မှာလွတ်နေပြီနာဘောက်ကလည်းအကုသကံကုသကံလွတ်နေပြီငြိမ့်နေမျက်စိဘောက်ကလည်းငြိမ့်အေးမနေဘူးလားတရားထိုင်တဲ့ကငြိမ့်နေလို့ဆိုရင်ကိလေသာမေ့နေတယ်ဆိုရင်မောဟမြင့်ဤတယ်ဆိုတာဘာလဲမြင်တဲ့ပစ္စုပ္ပန်ပါလောဘကံဒေါသကံမောဟကံငါမဖြစ်ဘူးငြိမ့်ဤသွားပြီအဲ့ဒါမှချမ်းသာတော်တာမြင်လိုက်တိုင်းချမ်းသာပြီလောဘဒေါသမောဟငြိမ့်ဤပြီးချမ်းသာပြီနာနဲ့အသားနဲ့ကြားလိုက်တဲ့အချိန်ကကံသုံးကံကျွလွန်တဲ့အပြစ်တွေငါလွတ်ပြီနှခေါင်းဘောက်ကလည်းလောဘကံဒေါသကံအပြစ်တွေကျွလွန်တာငါလွတ်ပြီလျှာဘောက်ကလည်းစားခိုက်မှလောဘကံဒေါသကံမောဟကံအပြစ်တွေကျွလွန်တာငါလွတ်ပြီကိုယ်ဘောက်ကလည်းလောဘကံဒေါသကံမောဟကံအပြစ်တွေကျွလွန်တာငါလွတ်ပြီမနောဘောက်ကလည်းလောဘကံဒေါသကံမောဟကံကံသုံးကံကျွလွန်တဲ့အပြစ်တွေငါလွတ်ကုန်ပြီမျက်စိဘောက်ကလည်းချမ်းသာပြီမြင်လိုက်တဲ့ဒီပိုင်းနဲ့ငြိမ့်အေးချမ်းသာတော်တာပဲစိတ်ချလက်ချတခါတည်းပျော်ပျော်ကြီးနေတော့တာပဲငြိမ့်ပြီလေငြိမ့်နိုင်ပါဘူးမနေနိုင်ဘူးလားမျက်စိဘောက်ကလည်းငါအပြစ်တွေလွတ်ပြီငြိမ့်တာပြီအပြစ်ငြိမ့်နေပြီလေဘယ်အပြစ်လဲတဲ့လောဘဒေါသမောဟအပြစ်ကျွလွန်ထားတဲ့အပြစ်တွေလွတ်သွားပြီအဲ့ဒီကငြိမ့်တယ်လို့ခေါ်တာနဲ့မျက်စိနဲ့မြင်လိုက်တဲ့အချိန်ကမဲ့ခင်ရှစ်ပါအကျိုးတရားမရဘူးလားရပါတယ်ဗျာဒါကြောင့်မလို့သတိပဋ္ဌာန်တရား၄ပါးကလွယ်လို့မဲ့ခင်ရှစ်ပါမရှိပါဗျာသတိနဲ့နေတော့မဲ့ခင်ရှစ်ပါဝယ်မလားဘူးလားမရပါဘူးအကျိုးတရားမရဘူးလားရပါတယ်ဗျာမဲ့ခင်ရှစ်ပါအကျိုးတရားရလို့သစ္စာ၄ပါးသစ္စာ၂ပါးမရှိကဲသစ္စာ၂ပါးပြောကြတော့မဲ့ခင်ရှစ်ပါတော့ပြောပြီးပြီမဲ့ခင်ရှစ်ပါအကျိုးတရားရတော့သစ္စာမဲ့တဲ့နေရတာပြောမယ်ပါဗျာမြင်လိုက်တဲ့အချိန်ကစိတ်ဓာတ်တတိကိုတခါကြဘာကိုစိတ်ဓာတ်တတိလဲတဲ့ဖောက်ပြန်တတ်တဲ့သဘောလက္ခဏာလေးပုံမှာတည်ကြည်တဲ့စိတ်ကလေးဧကခရာစိတ်ကလေးအဲ့ဒီစိတ်ကလေးတည်ကြည်ခြင်းကြောင့်တခါကြီးမဲ့ကတိစ္ဆာနော်မဲ့ကြီးရှင်းပါမျက်မှောက်မဲ့စိတ်ကြသွားပြီအချိုးတရားရပြီလောဘဒေါသမောဟဆိုတဲ့အကြောင်းတရားတွေမဲ့ကြီးရှင်းပါကတတ်လိုက်ပြီတတိကဘာတတိလဲကာယတတိလောဘဒေါသမောဟတတ်လိုက်တာသီလသမာဓိပညာမဲ့ကြီးရှင်းပါကတတ်လိုက်နေရာဝင်လိုက်အချိုးတရားရလိုက်အကျိုးတရားရိုက်တော့မဲ့ကသစ္စာဖြစ်မနေဘူးလားဖြစ်နေပါလားမြင်လိုက်တဲ့အချိန်ကမဲ့ကရှိပါမျက်ပေါက်ပြုတ်ပြီးတော့မဲ့ကရှိပါနေရအထိုင်ချလိုက်တာအကျိုးတရားရတာကမဲ့ကသစ္စာသီလမဲ့ကင်၃ပါးသမာဓိမဲ့ကင်၃ပါးပညာမဲ့ကင်၅ပါးမဲ့ကရှိပါကိုမြင်လိုက်တဲ့မဲ့ကရှိပါမျက်ပေါက်အကျိုးတရားရတာကမဲ့ကသစ္စာမှန်ပါဗျာနော်အကုသို့ကံကုသို့ကံငါငြိမ့်နေပြီလို့ဒီလိုသိလိုက်တာကနိရောဓသစ္စာမှန်ပါဗျာငြိမ့်သွားငြိမ့်သွားအကုသို့ကံကုသို့ကံသတ်ပါမဲ့နာနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကသီလ၊သမာဓိ၊ပညာမဲ့ခင်ရှစ်ပါးအကျိုးတရားရတာကမဲ့ကသစ္စာ။အဲ့ဒီအကျိုးတရားပေါ်အကြောင်းအဲခန္ဓာ၅ပါးအကျိုးတရားပေါ်ကမဲ့ခင်ရှစ်ပါးမဲ့စိတ်ကြားသွားလို့မဲ့ကသစ္စာဖြစ်ခြင်းကြောင့်အကုသို့ကံကုသို့ကံနှစ်ပါးငါငြိမ့်အေးပြီလို့သိလိုက်တာကနိရောဓသစ္စာ။နှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကသီလ၊သမာဓိ၊ပညာမဲ့ခင်ရှစ်ပါးမျက်မှောက်ပြုနေတာအကျိုးတရားရတာကမဲ့ကသစ္စာ။သတိကဘာလဲကာယသတိမဲခင်ရှစ်ပါအကျိုးတရားရတာကမေဃသစ္စာအဲ့ဒီအနတ်ဤအကျိုးတရားဘောကတခါကြီးအကုသို့ကံကုသို့ကံငြိမ့်အိနေတဲ့သဘောတရားလေးကိုသိလိုက်တာကစွန့်လိုက်ပြီလို့သိလိုက်တာကနိရောဓသစ္စာလျှာနဲ့ရတာနဲ့စားလိုက်တဲ့ချိန်ခါသတိကဘာတတိရဖောက်ပြန်တတ်တဲ့သဘောလေးသိတာကကာယသတိဖောက်ပြန်တတ်တဲ့မဲခင်ရှစ်ပါအကျိုးတရားငါရပြီလို့သိလိုက်တာကမေဃသစ္စာမှန်ပါမေဃရှိပါငါမျက်မှောက်အကျိုးတရားရပြီမှန်ပါအဲ့လိုသိကြမှန်ပါအဲ့ဒီလိုသိလိုက်တာကမေဃသစ္စာမှန်ပါအဲ့ဒီရတာဤအကျိုးသင်္ခါရဒုက္ခသစ္စာဘောကအကုသို့ကံကုသို့ကံနှစ်ပါးငါမရှိတော့ဘူးငြိမ့်အေးပြီလို့သိလိုက်တာကနိရောဓသစ္စာမှန်ပါကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့အကျိုးသင်္ခါရဒုက္ခသစ္စာဘောကဖောက်ပြန်တဲ့သဘောလေးသိလိုက်တာကာယတတိ
အဲ့ဒီအကျိုးတရားဘောကနေပြီးအတွေ့ရဲ့အကျိုးတရားဘောကသီလမဲခင်3ပါးသမာဓိမဲခင်3ပါးပညာမဲခင်2ပါးမဲခင်7ပါးအကျိုးတရားကိုငါရနေပြီလို့သိလိုက်တာကမေဃတစ္ဆာအဲ့ဒီအတွေ့ရုပ်ဘောကအကုသိုလ်ကံကုသိုလ်ကံ2ပါးငါပယ်သပြီးပြီးငြိမ့်အေးပြီလို့သိလိုက်တာကနိရောဓတစ္ဆာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤအကျိုးတရားဘောကနေပြီးတော့ဖောက်ပြန်တတ်တဲ့သဘောလေးသိလိုက်တာကာယတတိအဲ့ဒီကာယတတိဖြစ်ခြင်းကြောင့်မလို့မဲ့ခင်၈ပါးကသီလမဲ့ခင်၃ပါးသမာဓိမဲ့ခင်၃ပါးပညာမဲ့ခင်၂ပါးအကျိုးတရားမဲ့ခင်၈ပါးအကျိုးတရားကိုသိလိုက်ငါမျက်မှောက်ပြုနေပြီမဲ့ခင်၈ပါးအကျိုးတရားငါရပြီလို့ဒီလိုသိလိုက်တာကမဲ့ကသစ္စာနော်အတွေ့ရုပ်ပေါ်ကနေပြီးတော့အကုသိုလ်ကံကုသိုလ်ကံနှစ်ပါးကိုငါမရှိတော့ဘူးလို့ငြိမ့်အေးပြီလို့အကုသိုလ်ကံနဲ့ကုသိုလ်ကံငြိမ့်ပြီငြိမ့်တော့ပါဒီလိုသိလိုက်တာကနိရောဓသစ္စာမနောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့ချိန်ခါဓမ္မဤရုပ်ပေါ်မှာဖောက်ပြန်တတ်တဲ့သဘောတည်းသိရတာကာယတတိအဲ့ဒီကာယတတိအကြောင်းတရားကြောင့်မလို့သီလမဲ့ခင်၃ပါးသမာဓိမဲ့ခင်၃ပါးပညာမဲ့ခင်၅ပါးမဲ့ခင်၈ပါးအကျိုးတရားငါရထားပြီလို့သိလိုက်တာကမဲ့တာသစ္စာအဲ့ဒီဓမ္မဤအကျိုးတရားပေါ်ကနေပြီးတော့အကုသိုလ်ကံကုသိုလ်ကံ၅ပါးငါငြိမ့်အေးပြီစွန့်လိုက်ပြီညိတ်အေးပြီလို့သိလိုက်တာနိရောဓသစ္စာနော်အဲ့ဒီတော့မျက်စိကမြင်လိုက်လို့ရှင်ရဲ့မဲ့ခင်၈ပါးမဲ့ကသစ္စာအကုသိုလ်ကံကုသိုလ်ကံငြိမ့်တာကနိရောဓသစ္စာမျက်စိကလည်းမြင်လိုက်ရင်မဲ့ကနိရောဓကြားလိုက်ရင်လည်းမဲ့ကနိရောဓနားလိုက်ရင်လည်းမဲ့ကနိရောဓစားလိုက်ရင်လည်းမဲ့ကနိရောဓထိလိုက်ရင်လည်းမဲ့ကနိရောဓသိလိုက်ရင်လည်းမဲ့ကနိရောဓလှမ်းသွားပြန်လည်းမဲ့ကနိရောဓထိုင်ပြန်လည်းမဲ့ကနိရောဓအိတ်လိုက်ပြန်လည်းမဲ့ကနိရောဓရိုးပြန်လည်းမဲ့ကနိရောဓပေါက်လိုက်ပြန်လည်းမဲ့ကနိရောဓမဲ့ကနဲ့နိရောဓငြိမ့်မနေဘူးလားငြိမ့်နေပါဗျာအဲ့ဒီလိုပညာမြင်ပညာသိပြီဆိုမဲ့ကနဲ့နိရောဓသစ္စာနှစ်ပါးဝင်သွားမှန်ပါပါဗျာအတိတ်ကလာတော့ငါအကြောင်းသမှုရဒါနသီလသမထအကြောင်းသမှုရသစ္စာခန္ဓာ၅ပါးအခုမြင်နေတဲ့ခန္ဓာ၅ပါးဒုက္ခသစ္စာအခုခန္ဓာ၅ပါးဒုက္ခသစ္စာဘောကနေပြီးအကြောင်းအဲပြစ်မှုကျွလွန်တဲ့လောဘဒေါသဘောအကြောင်းတရားတွေပြက်ကုန်ဘူးလားပြက်ကုန်ပါပြက်ကုန်တော့ဘာတတိနဲ့နေလို့လဲတဲ့ကာယတတိဝုတ်လုံးနဲ့နေတာကိုငားထားတာအဲဒီတော့မဲခင်၈ပါးအကျိုးတရားရကြအောင်ဟာဝုတ်လုံးတော်ရငားကြပါလို့နော်ဝုတ်လုံးတော်ရငားမှသာလဲအခုလာရောက်တဲ့အမေဒီအဖေဒီကံသုံးကံကျွလွန်တဲ့အပြစ်တွေလွတ်ကြနိုင်မယ်လို့အနောက်မလို့ရှင်ကံသုံးကံကျွလွန်တဲ့အပြစ်တွေမလွတ်ဘူးလို့နော်ဝုတ်လုံးကောင်းငားကြရနိုင်မယ်မကောင်းတဲ့ဝတ်လုံးသွားနှားမိပြီဆိုနှားမိပြီဆိုလို့ရှိရင်ပေါ်ပေါ်ရောပေါ်ဖြစ်သွားမယ်မကောင်းတဲ့ဝတ်လုံးလည်းရှိတယ်ကောင်းတဲ့ဝတ်လုံးလည်းရှိတယ်ကောင်းတဲ့ဝတ်လုံးနှားမိပါကဒကာကြီးထောင်ကျသက်သာလိမ့်မယ်အတိတ်ကလာတော့ဥအောင်ထုံးမကောင်းတဲ့ဝတ်လုံးသွားပြီးတော့ BK စိန်သွားနှားမိလို့ခုနှစ်နှစ်ထောင်ကျတယ်ပေးအိုးတွေချီအိုးတွေထမ်းရလာဆိုတော့ဘယ်ပြောကောင်းမလဲ66ခတ်ရရတယ်ဖျားအဲ့ဒီကနေသက်သာမလားလို့ဥပစင်တင်မယ်သေသက်ငါတော့ဖျားရရတာသိချိုးတာပဲငါတော့ငါရွာနဲ့လဲပသိမ်းတော့ဝေးတာကိုငါနေမြင်နဲ့ဤအောင်တော့ငါတော့မုတ်ပလင်လိုက်မှာပဲဆိုတော့မုတ်ပလင်ကြမှာကိုကျုံနေတာဥအောင်ထွန်းဥအောင်တော့မုတ်ပလင်ကြတော့ကြောက်ကြောက်စစ်တင်ထိုးလာတာကြောက်စစ်တင်ထိုးတော့တခါခြေတော့တေဝတခါတဲ့ကိုကြောက်မှန်တာတွေသွေးချင်းချင်းရဲတာပဲသွေးချင်းချင်းရဲပြီတဲ့ဥပစင်ကပါတယ်ခါရဲ့ဥအောင်ထွန်းကပါတယ်အဲဟုတ်တယ်ဥအောင်ထွန်းပါတယ်ဘာကြောက်နေလဲဟိုသမထာကဟိုဘက်ကြောက်ပုံပေါ်ကနေတယ်အဲ့ဒါပြောပြအောင်ပါလိန်ပုံလိန်ကြီးတယ်နော်လိမ့်မလိမ့်ကြီးကြောက်ထူတာလက်ဦးတော့ကြောက်ကလင်းစလားကြောက်ကြောက်ကလေးတော့ဆက်ဆက်ကြီးကိုအောက်ကလည်းအချိန်လေးရဒီမှာလက်လေးလုံးအောင်ရှိအဲ့တော့သမထာကဟိုအောက်မှာနေလက်ဦးတလားဒစလားတော့အပြစ်ထဲအပြစ်ထဲအပြစ်ထဲတော့အဲဇလားတစ်ခုရှိတာပေါ့ဇလားအပြစ်ထဲတာနောက်ဇလားကြတော့မှောက်တယ်ပြီးတော့ဖင်မော်တခါတည်းကြောက်ကလေးပေါ့အေးသမထာဘာလဲမဆုံးမဆုံးမလေးလေးတင်လေးတင်သွန်းသွန်းနဲ့ရေးသူလည်းကုန်းရေးလိုက်တော့အဲ့ဒီဟိုဖင်ကတော့တောက်တာသွန်းထိုက်တာနောက်ပဲလှန်တာဟိုတော့ငါတွေကလိန်လို့ရတယ်မှန်ပါခိုးလို့ရတယ်မှန်ပါဗျလိန်လို့လည်းရတယ်ခိုးလို့လည်းရတယ်မှန်ပါနော်မှန်ပါအစိုးရအမှုတန်းလိန်လာတာပဲမှန်ပါဗျဒကာကြီးတို့အခုလိန်ရသေးလားမလိန်တော့ပါမလိန်နဲ့ပြမှုတွေကျိုးလုံးကုန်မယ်ကျိုးလုံးကုန်ပြီဆိုကိုကျွန်းနေလိမ့်မယ်နော်အတိတ်ကလာတော့ဥပစင်တင်မယ်အစိုးရအမှုတန်းကိုတင်မယ်ကြောက်လိမ့်လာခဲ့တယ်ဥအောင်ထွန်းလိမ့်တာအဲ့တော့ဥအောင်ထွန်းလိမ့်တယ်လို့တကားတော့မလိမ့်နိုင်နဲ့မလိမ့်တော့မလိမ့်နဲ့ပြုတ်မှုတွေကျိုးလုံးကုန်မယ်နော်
အဲ့တော့အဲအတိတ်ကတော့လိန်လို့လည်းရတယ်တကယ်နော်အဲဒါကြောင့်မလို့ပြစ်မှုတွေမကျိုးလွန်ညာနဲ့အခုလာရောက်တဲ့ဒါရကဒါရကမတွေအမေတွေအဖေတွေနော်ဝတ်လုံးကောင်းအောင်ငှားကြပါလို့လောကီမှာလည်းဝတ်ကောင်းဝတ်လုံးကောင်းလို့ရှိရင်အဲလူသားမှုပြစ်ပေစီလွတ်ပါတယ်ဓမြတိုင်းမှုပြစ်ပေစီဝတ်လုံးကောင်းရင်လွတ်ပါတယ်ဖယားလက်ထက်ကကံကျွလွန်နဲ့အင်ဂုလိမာလာကြီးဟာဝတ်လုံးကောင်းကောင်းငှားလိုက်တော့ဒကာကြီးအဲကျိုးမေးလွတ်မလွတ်ဘူးလားလွတ်သွားပါတယ်အဲအခုလာရောက်တဲ့အမေဒီအဖေဒီတွေးတော်တဲ့မိကြီးတွေနှမတွေညီမလေးတွေအခုပြစ်ဆုံးပံကာလဝတ်လုံးကောင်းကောင်းငှားဖို့ဝတ်လုံးကောင်းရှားကြပါလို့အသိပေးပါတယ်နော်အဲဝတ်လုံးကောင်းငှားကြမှာနော်တော်လဲတော်လောက်ပါပြီလို့နော်နောက်တနင်္ဂနွေနေ့ကျမှသိချဟောင်းမယ်နော်ကဲအခုသမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးမဲကန်နဲ့နိရောဓသစ္စာနှစ်ပါးသစ္စာ၄ပါးသတိပဋ္ဌာန်ကာယသတိမဲ့ခင်၈ပါးသစ္စာ၄ပါးတရားအဘိဓမ္မာတရားတော်များကြီးဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့အမေဒီအဖေဒီတွေးတော်မိကြီးနှမလေးဒီညီလေးဒီမနုဿတဒုံလဘရခဲ့သောတရားလူရဲ့လူဖြစ်တဲ့အချိန်ခါမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့ကြုံကြိုက်တဲ့အချိန်ခါဓမ္မယရဏာတွေပွင့်လင်းတဲ့အချိန်ခါသုံးဦးသုံးမလဲနှီးမိတဲ့အချိန်ခါသမထဝိပဿနာတရားကျင်ညာအထုတ်နိုင်ကြပြီဓွာရ6ပေါက်6တကားကနေပြီကောင်းတဲ့ဝတ်လုံးကြီးငှားပြီးတော့ဓွာရ6ပေါက်6တကားကနေပြီးတော့မဲ့ခင်7ပါးအကျိုးတရားကြီးကိုမဲ့ကနဲ့ညောတာသစ္စာ2ပါးတည်နိုင်တဲ့ကိုဖြစ်နိုင်ကြပါစေကုန်တော်သတည်း